အားလုံးပဲမင်္ဂလာပါခင်ဗျာ Audiobook by Online Channel ကနေကြိုဆိုပါရစေမင်္ဂလာပါဒီနေ့မှာတော့ဆရာတော်သာဆွေရေးသားတဲ့ဘုံတော်ချက်တခုဆိုတဲ့ဥထုကိုဖတ်မှာဖြစ်ပါရခင်ဗျာခင်မျိုးချင်းအမှန်စားဥထုရည်သူဖို့ရည်ကြီးသောပစ္စည်းနေရာမှာဇက်လန်နဲ့ဇက်ကောင်ဖြစ်သည်ဥထုဖတ်သူများ၏စိတ်တွင်ထိုးစပ်မှန်တိလျက်နှင့်တကယ့်အဖြစ်ပြများလေလာဟုထင်အောင်ထင်မှားဖြစ်သွားစေနိုင်သည်ဝတ္ထုဇလံကိုပင်တကယ်အဖြစ်ပြပမာစာဖတ်သူ၏စိတ်တွင်ဝင်ဝန်နေခြင်းဝန်တာခြင်းဒေါသဖြစ်ခြင်းဖြစ်ပေါ်လာအောင်ဆွဲဆောင်သွားစေနိုင်သည်ဝတ္ထုရည်သူလက်စွမ်းထက်လင်ထက်သလိုဇက်ကောင်များသည်ဝတ္ထုရည်ဆရာ၏စိတ်ကူအရေးအယံမျှတာမဟုတ်ဘဲတကယ်လူတွေကဲ့သို့ထင်မြင်စေနိုင်သည်ဝတ္ထုတစ်ပုဒ်ကိုဖတ်ပြီးလင်ဒီလိုလူမျိုးတွေတကယ်မရှိပါဘူးကွာဝတ္ထုတွေသာဇာရေးဆရာ၏စိတ်ကူနဲ့လွတ်ထားလို့သာဖတ်နေရတာပါဟုစာဖတ်သူ၏စိတ်၌ဖြစ်သွားလျင်ဝတ္ထုရည်ဆရာသည်သူ၏ဇက်ကောင်ကိုတကယ်လူနည်းတူအောင်အသက်မသွင်းနိုင်ဟုဆိုရပေမည်။ဝတ္ထုတပုတ်၏ကောင်းခြင်းလက္ခဏာမှာဇက်ကောင်ပေါ်တွင်များစွာတည်နေသည်။တောရာဆို၏ဘုံတော်ချက်တခုဝတ္ထုကိုဝတ္ထုကောင်းလို့ရှိရသောအင်္ဂါများနှင့်ပြည့်စုံသည်မပြည့်စုံသည်ကိုစံချိန်ထိုး၍အကြည့်ရန်လိုပေသည်။ဘလို့စံချိန်ထိုးမိမည်။မမီလို့ရှုံးကမှရှုံးစေတော့ကမ္ဘာစာပေတွင်ဝတ္ထုကောင်းထင်ရှားအတိအမှတ်ပြုထားသောဝတ္ထုကြီးများနှင့်နှိုင်းရှင်ကြည်ရတော်မူမကြော်ရပြန်ရုံပေါ့တော်ရဆူရဲ့ရှင်မိရှင်ထိတ်တန်နှင့်ရှင်ကြရအောင်ကမ္ဘာစာပေကောင်းစည်ရင်ဝင်ရှာလဟုစုံနာဝတ္ထုများမှာဇလံချိတ်ဆက်သည်အကွက်လာသည်စာဖတ်သူများ၏စိတ်၌ကရှုပ်ထွေးဆန်းကျက်သောဝတ္ထုဇလံကိုတေးချစိတ်ငူစွာမှတ်မိကြံရည်ခက်စီရန်ခဲရင်လေသည်သို့သောစေရန်ခဲနေသည့်နှာခေါင်းချွန်းချွန်းစူးရှသောမျက်လုံးရှိသောဇုံနောက်ကြီးရှာလဟုံးမြင်မှလို့ဥဆန်ရှာကူကဇာဖတ်သူ၏စိတ်တွင်စွဲချံခဲ့သည်ဇာရေးဆရာကြီးဆာကွန်နွန်ဒွိုင်းသည်သူ၏ဇက်ကောင်ရှာလဟုံးကိုအသက်သွင်းနိုင်ခဲ့သည်ရှာလဟုံးသည်ဇာဖတ်သူတို့၏စိတ်တွင်တကယ့်လူကဲ့သို့ဤမြစွဲသည်ကိုတရကတစ်ခုတည်တည်ခံသည်တယံကသောအင်းသည်မှကျောင်းသားကလေးအင်္ဂလန်သို့လေပလာယာခေါင်းဆောင်ဆရာဖြစ်သူကမင်းတို့ဘက်ကိုအရင်ဆုံးသွားချင်ကြတယ်လေဝက်မင်စတာဖျားရှိကိုချောင်းတာဘက်ကင်ဟမ်နန်တော်ကြီးလာဟုမေးရကျောင်းသားလေးများကဘေကာလန်ကရှာလော့ဟုံးနေတဲ့အိမ်ခန်းကိုသွားကြည့်ချင်တယ်ဟုဖြေကြတော့ဟူသည်ချက်တခုဝတ္ထုဇက်ကောင်များဖြစ်သောကိုတက်ဘူးဇနီးမောင်နှင်းနဲ့ဒါကလေးဟစ်တလုံးတို့ကိုစူမွားမဂဇင်းဖြူပြမူလကြီးဝတ္ထုတွင်စတင်တွေ့ခဲ့ရသည်ဥကြီးမှုဝတ္ထုတွင်သူတို့မိသားစုတစုတာမကဥကြီးဖြိုးအကြီးချစ်စုတို့နှင့်မိတ်ဆက်ခဲ့ရပြန်သည်။ခိုင်ရီကလေးတများများနှင့်ကိုတက်ဘူး။ကြက်ခိုးတွင်ဝိဇာပွဲရကိုတက်ဘူး။မြန်ကလေးတွင်နှင့်နန်တက်သည့်ကိုတက်ဘူး။ကောင်းမှုသည်များကိုစုံအောင်နည်းနည်းချင်းဝါသနာကလေးပါတတ်သောကိုတက်ဘူး။မယားနှင့်ယောက်မသားမကတားတော်မောင်ဖြစ်တလို့ကုံမာကူပါကြောက်ရသည့်ကိုတက်ဘူးသည်ဇာဖတ်သူကိုရဲချင်အောင်သူတို့တခါတခါအမြင်ကပ်လာအောင်တခါတခါတနာလာအောင်ဆွဲဆောင်နိုင်လေသည်သူစဉ်ဒီမငွေမြိုင်ခေါ်မနော်ကလည်းချက်တခုကတော့မိသားပါပီသည်ဖြူပြမှုလူကြီးဝတ္ထုတွင်လင်ကချက်ခိုးသွားရဆိုရင်အိမ်မုံစုံမနှင့်ထား၍မြူသည်ထောင်းနေပြီဖြစ်သည်လက်ညိုတွင်ဓာခုတ်ရရပြပွားနှင့်မြင်စာကလေးလူလူဒကြိုးလေးနှင့်ကလေးဆိုးဖိတ်တလုံးကုန်မှမှလည်းစကားတက်လှသည့်အတွက်ချစ်စရာကောင်းဖို့နေတတဖင်ကလေးကိုခက်ဆက်ဆက်ရချင်းစရာကောင်းလာသည်သူတို့တွေမှာကောလိပ်ကျောင်းသားတထေသားဇလိုက်တွေခစ်သိမဲ့အပြူကျော်ဇလိုက်တွေရုပ်စုံဒိုဘရက်ကိုအစကလေးတွေကိုအင်းပောင်းပြီးချုပ်ဝတ်ပေးထားသည့်လူချမ်းသာကြီးကလေးများကဲ့သို့နှင်းတက်စရာမဲစရာတကွဲများမရှိချေသို့သောသူတို့တွေထူးခြားချက်ကတကယ်ဂျီရောသူဂျီရောသားနဲ့ဒူလာသည်တယုတ်ပါလာသည်အသက်ဝင်သည်မြမကြီးဂျီရောရွာကလေးများရောက်သည့်အခါကလေးကလေးခွင့်၍ခေါင်းဆုပ်ပွားနှင့်ထွက်လာသောမိမမှာမငွေမြိုင်နှင့်ခေတလုံးလီလာမျက်နှာသူဘဝခေါင်းပေါင်း၍ဓမ္မတုခါညှက်၍ထွက်လာသောဂျွာသားမှာကိုတက်ပူညာလာအိမ်မပါကြောပြောင်းနေတဲ့အိမ်ကပန်းတွင်ထိုင်ဆေးလေးတောက်နေသည့်လူကြီးကဝီဖြူများလာစသဖြင့်စိတ်ကူးစားခြင်းစရာဖြစ်တော်သည်ဤဝတ္ထုဇလိုက်ကိုတက်ပူသည်တကယ်လူနစ်တူသည်အသက်ဝင်ကြီးဂျီရောသားတယောက်ကိုမြင်လိုက်တိုင်းကိုတက်ပူကိုတရိယာသည်စာဖတ်သူဖို့ကိုတက်ဘူးဒီတော်ရာဆွေစိတ်ကူးတွေကဖန်ဆင်းလိုက်တော့ကိုတက်ဘူးမဟုတ်တော့ပဲ
မြမဂျီရိုသာအစ်စ်ကိုတက်ဘူးဖြစ်နေသည်ဇလိုက်ကိုတက်ဘူးကဖြင့်အသက်ဝင်ပါပြီဇက်ဖြစ်ဇယံများကိုတပံကြည့်ကြံရဝီဖြူဝီချစ်စုတို့အပြင်တခါတလေမှပေါ်လာတတ်သောဆန်နေမလီခွာတက်ပင်လီဇဖတ်သူစိတ်ထဲတွင်တကယ်လူကဲ့သို့မှတ်မိနေသည်ထိုင်းဝိုင်းတွင်ဒေါ်သာတစုနွမ်းမတမ်းမှဒီမဆုံသာအရသာရှိကိုပြောနေကြသည်မှာစိတ်ဝင်စားစရာကောင်းသလောက်တခါတခါသိရင်ပါလားလေရက်ဆက်ပါလားဟုဖယံသူစိတ်ထဲတွင်ယုံလို့တွန့်သွားမိသည်ဒေါသတော်မှများမြို့ကြီးသားများကဲ့သို့ကာမဂုဏ်စည်းစိမ်ခံစားစရာတွေများများမရှိရှာကြသူတို့ဘာသာဘဝအရသာယူရှာကြပေသည်တကားဟုသူတို့အလုပ်ကိုမကဲ့ရဲ့မထောက်ခံမဲလူလူရှိလိုက်ခြင်းပင်လေဤမထူးဤနုပညာမြောက်သည်ဟုဆိုခြင်းပါသည်တောင်သူလက်သမားကျောမောရိဘက်ကရှင်းနေလိုက်ခြင်းပဒနာခံခြင်းမပါသူတို့အခြေအနေကိုအရင်တိုင်းပြနိုင်ခြင်းမှာဤဝထူဤထူချက်ဖြစ်ပေသည်ကိုတက်ဘူးသည်သူရဲ့ကောင်ဇလိုက်ကြီးဖျားလောင်ဇလိုက်ကြီးများလိုထဲဝါခံရခြင်းမရှိတာမန်လူဖြစ်၍သူများဤလူကောင်းသည့်အခါကောင်းဆိုးသည့်အခါဆိုသူလူငါလူလူဖြစ်သည်ဘလိုပင်ထိုင်းရင်တော့ချက်ကိုကိုဥပုဒ်တော်အနေဆုံးတလားတကဟန်လုံးလူဖြစ်ဖြစ်ဆောင်ရရှာသည်ရှိန်ဤလျှော်ပြီးသားကလေးနှင့်ရွာရဲ့လုံကြီးကလေးကိုဝတ်ကတပည့်ပြော့ကလေးကောင်းမှပတ်၍ခါတိုင်းလိုအိမ်မှာပါပစုံညင်းနေအလုပ်ပင်မမှန်မလို့ရပဲအာရဟန်မျိုးဖန်ရရှာသည်မယားလူသူကဆန်လူစီဘူးသုံးလုံးခန့်ကိုဓမင်းပကံများထဲမှာခမမောက်ကလေးထည့်ပြီးအပေါ်ကစပယ်ကုန်းကလေးရစ်ခွေလို့အဲ့ဒါလေးလက်ကကင်ပြီးခုံးချောင်းသွားဖို့ပြင်ရှာသည်ဒုက္ခနာတွင်ချက်ခိုထိုင်းသမားကိုတက်ဘူးနဲ့ခနှိန်ကြားရှိန်ကြားယုဒအနတ္တတွင်ဩဆဲတတ်သောမောင်ွေမြန်လူမှသူတို့ယိုရင်းချင်းစီ၌စွန့်နေသည့်ဘုရားဘာသာမြန်မာ၏ရင်ကျိမှုကလေးနှင့်မကင်းကွာကြောင်းတွေ့ရပေသည်ကိုတက်မှုသည်မြို့သူရောက်သောအခါပောင်းခြင်းချင်းနေ၏တွန်ကန်နှိမ့်ဆက်မှုကြောင့်တမျိုးတစ်ပုံပြောင်းလဲရရှာပြန်သည်ဖြူပြမှုလူကြီးမှုထုတွင်ခေတ္တလုံကုန်မှာရပြည့်ရှိပါပုံမြင်လက်သေးဖြင့်ချောက်ခဲ့သည်အဝဇံများသည်ဆံမကလေးအည်နှင့်တွေ့သောအခါကြပြညာအဘုံများဖြစ်သူတဆင့်တက်လာခဲ့သည်အည်နိုင်ငံရေးတရားများပြောဆိုပုံမှာဝတ္ထုတွေသို့နိုင်ငံရေးစကားအတင်းပြစ်သွင်းသည့်နှင့်မတူပဲအလာဘာတလာဘာပြောရင်ကကိုတက်မှုသွားချေးထူတီကိုစကားဆက်မိသွားသည်ထိုမှာတပံဒေါသတောင်သားများ၏မတိနားမလည်မှုကြောင့်တောင်ရနိုင်ငံရေးစကားအဖြစ်ပြောင်းသွားဖို့မှရင်လှသည်ကိုတက်မှုနှင့်အညီစကားလက်ဆုံကြာနေစဉ်ဖွားတဲ့ရောက်လာလိုက်နွားရောင်မိသူရောက်လာလိုက်နှင့်ဖြစ်သွားဖို့မှအညီစကားများကိုလက်တွေ့ထောက်ခံမိသည်အညီနိုင်ငံရေးတရားကိုတက်မှုသားမကစာဖတ်သူပါစိတ်ပါသွားရသည်အညီတော်ရာဆို၏စကောက်များတွင်စိတ်ကိုရင်ဖန်ဆင်လာသောသူတူဖြစ်သည်ဇာယဆာကဖြစ်စေခြင်းသည့်မင်းကြီးကြောင့်ဖြစ်သည်ကိုတက်ဘူးတို့ကဲ့သို့သူလိုငါလိုအယောင်ဆင်းမရှိပဲမွေးချောက်ချောက်စကောက်တွင်ကြားတဲ့တွင်သူကအယောင်တောက်နေသည်တစ်စက်လုံးယောက်ျားတွေကထိုင်းရင်သမားကြက်တခုမိန်းမတွေကလည်းပါးစပ်ကရုပ်တမာတွေဆဲလူတစ်ဖက်သာကောက်ချစ်ငင်းစဲနေသူတွေကြီးဆိုရင်အဖေမှာကောင်းနိုင်ပါတော့မည်နီအကြီးဝင်လာလိုက်ပုံမှာတော့အကုသူတွေဘရပွားနေသည့်မောင်လူငယ်တွင်အာယူ၍မိတုမိတုနေရှာသောကြက်ကလေးများတွေ့သည်နောက်ဆုံးတွင်ထိုကြက်ကလေးအလင်းရောင်သည်အမောင်တို့ကိုလွန်မိုးအောင်မြင်သွားပုံမှာစာဖတ်သူဘဝင်ကြပီတိဖြစ်ပေါ်ကောင်းပါသည်မနေမျိုးစရာနေထောင်တွေကိုမူတည်ဇာရင်ဖွဲ့ရေရင်အကြီးကဲ့သို့အလင်းရောင်ပေးသည့်ဇကောင်တူဝင်အောင်သွင်းလာပုံမှာအမှတ်မဲ့ကြည့်ရင်တာမန်လက်ရာဟုထင်စရာရှိသည်သို့သောထိုလက်ရာမှာပညာသိလက်ရဖြစ်ကြောင်းကိုသက်တည်ပြလိုသည်ခွေးကောင်လေးမင်းသိသွေးကြီးမသားနဲ့ဦးဘုံပြီလို့ဝမ်းကြလဲငါမတတ်နိုင်ဘူးလူလောကတွင်ကြောက်ခွေးလေးလိအကုသူများမုန်းမွန်သည့်ဇလံများကိုစကွက်ဆင်း၍ရေးရတွင်ရှေ့စပီးယားသည့်အလွန်ရေးရဆက်ဆက်နိုင်လာသည်မိဘကိုပြစ်မှာနှိမ့်ဆက်သူဂျေဆုရှင်ကိုရေးရဆက်ဆက်တတ်၍မင်းလုံသူတစက်လုံးမြောက်မှထားလင်သက်မကောင်းကျင်အစားရှိသည့်ဖြင့်မြည်မြူသောအနိကောင်များဖြင့်တင်းကြံဖြစ်ဇမားကိုရေးရပြီးစာဖတ်သူစိတ်တွင်လောကကြီးဟာအကုသိုလ်တရားတွေပြည်နေတာပဲ။စောက်တရားမရနိုင်တဲ့မှောင်လူကြီးပဲဟုဆွေးမသားစီရန်အလင်းအောင်ပေသည့်ဇကောင်တကောင်ထပ်ပြီးတက်သည်။ထိုဇကောင်သည်ဒလောကလုံးယူသွေ၍ဖြစ်ချင်ရာဖြစ်နေတော်လဲကြောက်တော့ပေါ်မှာဒီတန်း၍နောက်ဆုံးအလုံးတည်ကြည်ပြက်စီတော့ကသူ့လက်ထဲတွင်အလင်းအောင်မိဘကလေးကျန်နေခဲ့သည်။ထိုမိဘကလေးသည်နောက်ခါမိရှိမိတိုင်းဖြစ်ကလူလောကကိုအလင်းအောင်ပေးစီရန်ဖြစ်သည်။တော်ရာဆွေရှေ့စပီးယားကိုမဖတ်ဘူးထင်သည်ဤသို့ရေးလိုက်ခြင်းမှာတော်ရာဆွေ
ရှိတ်စ်ပီးယားလောက်တော်သည်မဆိုလိုပါ။တော်ရဆွေလက်ရသည်ပညာသည်တို့လက်ရဖြစ်ကြောင်းကိုသာထင်ရှားစေခြင်းဖြစ်သည်။သူမှတ်မထင်ဆွဲလိုက်သောကလောင်ချက်သည်ပညာသည်လက်ရဖြစ်ကြောင်းသူ့ဘာသာသိချင်မှလည်းသိမည်။ထိုလက်ရမျိုးကိုကဲခတ်သူကကြည်၍ဝတ္ထုကိုဝေဖန်ရခြင်းဖြစ်သည်။ထိုကြောင့်ပင်လည်းဤဘုံတော်စက်တခုဝတ္ထုမှာဝတ္ထုကောင်းတို့၏အင်္ဂါနှင့်ပြည့်စုံပါသည်ဟုထင်မြင်ယူဆမိပါကြောင်းခင်မျိုးချစ်ဘုံတော်ချက်တခုမနုတ္တတဒုံလဘသည်ရခဲ့ပြီးချင်းရစဉ်တွင်ဝဲအရင်မပြတ်အမြတ်ထွက်အောင်ဆောင်ရွက်ကြလော့ဒါနကိုပြုသီလကိုစုကဘာဝနာကိုစီးဖြန်းပါမှတန်တရာဤစခန်းကလွတ်လံကိုမြင်တော်သည်ဘုံတော်တပ်ပုရိသအပေါင်းသူတို့ကောင်းလို့ကျွန်တော်တို့အိမ်မြောက်ဖက်စီမှာဤတန်ပေါ်ထွက်လာသည်လင်းအားကြီးပဲဤအောင်တက်ဤနီတွင်ကြပြီလူနေအင်ချီဤစိတ်ငြိမ်ခြင်းကိုဖောက်ထွင်းလိုက်သည်ယနေ့သည်ဥပုံလေးပါတကားမနေ့ခင်လေးပြေလေးချုံမွေးအေးများလာသည်ကျွန်တော်တို့ရွာဆရာတော်ဖျားကြီးအစီမံဖြင့်လာပြေလာကွယ်ရှေ့ရဲ့ဥပုံလေးနန်းနေခင်များ၌လင်းကျက်မတုံမီမဆာ၍ကာလာသာလူငယ်များကိုနှိမ့်ပန်စော်စေသည်ရှောက်အော်ရန်ဇာတုဘေဇကလေးများကိုကျက်စေသည်တယောက်တလဲအော်ရန်နှစ်ယောက်တစ်စွဲတွဲပေးထားသည်ဘုံတော်တပ်ပုရိတာပေါင်းသူတော်ကောင်းလို့ဆိုသောအပိုင်ကြာတော်ခါ၌တမ်းမြိုင်ကြိတ်လိုက်ရသည်ဆိုသာကြာနေသောမူမြိုင်ဆိုင်ဝေစာလှသည်တယောက်တည်းအော်စင်မှလည်းတန်နေတန်ထားကြာ၍တာတော်တာယာရှိလာပြီသည်ဘုံပြရေးပြီးသောဇာကလေးများသည်ကိုဆရာမကိုဆိုတော်ကောင်းလှပြီနောက်ထောင်ဆံပါအောင်နော်တင်အခုနောက်မကျရောက်ခဲ့ရသည်လူဘဝမှာတင်လိုရာစခန်းရှေ့ဆက်၍မြန်းနိုင်သည်လန်ခွခီးစုံသည်ဤခီးစုံမှာသာသနာရောင်လင်းပြောင်ပြောင်ဝင်းသမှုသင်တို့မှုချကံကောင်းလာသည်ထာကြွနိုးကြမြတ်တရားကိုအာထုတ်ကြကုန်တော်ဘုံတော်တပ်ပုရိတာပေါင်းသူတော်ကောင်းအပေါင်းတို့ဟေးကျွန်တော်အာမိရိတန်နဲ့အတူညီလိုက်မိသည်ယခုလိုနာနဲ့မိုးတောက်ရံဘက်တွင်ဤလိုစာသင်ပေးတဲ့တရားသင်တို့ကိုကြားသူတို့မှာဘဝငြိမ့်၍ပီတိစိတ်မြေမည်ကျေနပ်သုံးပါတရိယကဖျားပြူထား၍ရှိခိုးကြပြီလိမ့်မည်ကျွန်တော်ကဘုံတော်တပ်ပုရိတာမဟုတ်သူပြီးပြီးတောက်လွယ်စိတ်ကူပေါ့မိကဟေးမနောမနောခအုပ်တန်ဖြင့်လက်ဝဲဘဲတွင်အိတ်နေသောကျွန်တော်စနီးတဲ့အုံမာတာညဲလို့လက်နဲ့တွတ်လိုက်ရဘာရေးချကျွန်တော်ပါတတော်မောင်ဟစ်တလုံးဤငေါဆက်ဆက်တံပေါ်ထွက်လာသည်ဖြင့်ဟင်းတောက်ကမြေမှသားလေးပဲချင်းများကြာပြောင်းဝင်အိတ်နေပါလေဟုစိတ်ထဲကရေရွလိုက်ပြီးသူ့ပေါ်လက်ကျော်၍တဖက်တော်တင်မဆုံကိုလှမ်းပို့လိုက်ရကဟေးမနောမနောဘာတော့တော့ခလေးတွေနိုးနေပြီကျုပ်ဒီဘက်ကအငယ်ကိုနှုတ်တိုက်နေရတယ်သူဟေးဖယောက်ပြောတော့ရှိကုန်မယ်စိတ်မကူဘူးအိုးနေရလဲမဟုတ်ပါဘူးကစကားပြောချင်လို့ပါဗာများတော့ခုအော်လာတဲ့တန်ကြားတယ်မဟုတ်လားကြသာပဲနောက်ပိုင်းမှာအင်ဖူးတန်ပျောက်နေရဲ့မှုန်နီယိုတယောက်လည်းအော်နီယာရှာတယ်အမှန်ကမှုန်နီယိုရဲ့မနုဿတ္တဒုံလဘပြီးတဲ့အခါမှာအင်ဖူးကငါးပါးပစ္စတိကိုအော်ဖို့ကအခုမှုန်နီယိုကပဲနောက်တစ်ပုတ်ဆက်အော်ရတယ်အဲ့ဒီတစ်ပုတ်ဆုံးမှာအင်ဖူးရဲ့ဘုံတော်တန်ပြန်မပါဘူးကွာအဲ့ဒါဘာဖြစ်လဲအဲ့နဲ့ဘာဖြစ်လဲဟိုတူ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 ကလေးရလဲနှုတ်တစ်ပုတ်နဲ့ကြေးလိုက်တာဘာဘောက်ခဏနေပြီးမှအားပဲကွာငါစိတ်ထင်တော့အင်ဖူးဟာတင်းအင်းကြက်ဝင်ခုပြီးကွာဘို့တော့မလဲမဟုတ်တာတော့မိဘဆိုရင်တော့လဲခိုးရမလားအမေငါဒီကောက်တက်သီးကွာအရင်တစ်ပတ်ကသူနဲ့ငါနဲ့အတွေ့ကြတော့မှလေကိုလေးတစ်ခုတယောက်လဲဆက်တော့သွားစမ်းပါဗျာတဲ့ရရင်တယောက်တော့ဆိုပြီးနောက်ဖေးလန်ကြတယ်ခိုးသွားတာမကြောက်ဒေါ်စာနုအိမ်ကကြက်မတန်းလေးရလာလို့အဲ့ဒီမနဲ့တို့တစ်ချမ်းစားလိုက်ရတယ်မဟုတ်လားဤတွင်ကျွန်တော်မိမသည်တစ်ခက်မျက်နှာလှဲ့၍ကလီနုတိုက်နေရာမှလက်နောက်ပြန်ကျွန်တော်ပေါင်းရင်းကျော်ကိုဆွဲလိုက်လိုက်ရသူမှလည်းအမတ်တမဲမှုကျွန်တော်ညီညီဂျာကသားတော်မောင်ဖြစ်တယ်လို့မင်းဖြစ်နေပြန်ရမချုပ်ကလေးမခံရနိုင်တော့ပဲအမလီခင်ဗျားတို့ညောင်ကြနေရတာကြာတယောက်ကဂုတ်လာတယောက်ကဆိတ်လိုက်နေဂျိုင်ကျုပ်သေးရပါလိမ့်မယ်ဆိုပြီးတစ်ဖက်သူထားပြီးလေသူ့မိပင်ရဲ့မိကဖြစ်တယ်လို့ကျွန်တော်ကိုကြော်သွားသည်နာဟိုလူကြီးဒီဘက်ကိုဒုစံ
တို့ပါတယ်ဗျာကျွန်တော်ဒီအိမီယာမျိုးနိုင်မိမပေါင်းလို့ပြောလိမ့်ညာတော့အင်မတန်သဘောထားကြည့်သူဖြစ်ပါသည်ကျွန်တော်မိမသည်လည်းနောက်ပြန်ပြန်ဆွဲလိမ့်ငါဒါနဲ့အဲ့ဒီချက်သားတို့ကကိုပြောတော့ကိုမောင်ကိုကြီးအိမ်ကကျမကလေးဆိုသူ့မိမမမြင့်ကလေးမိနေတာငကူငပိဖို့ငရုတ်ကောင်ဖို့ရအောင်တချမ်းခွဲရောင်းတာ35ချက်သားလောက်ရှိတာသုံးမှတ်ထဲနဲ့ပဲရတာတိတ်တော်တာပဲဆိုလို့ကျုပ်ဗက်ဆန်လည်းငင်းထုတ်ပေးလိုက်ရပါလားဟင်ဆန်ပေါက်စီနဲ့တပီခွဲပေးပြစီဆိုတာတော့မရဘူးအိုးဒါတော့ကွာဟဲ့တို့ဘုံတော်ကြီးချက်ခိုးတာပေါ်တော့လည်းဘယ်ကောင်းလဲနုပြီးဗက်ဆန်သုံးမှတ်ကလည်းကိုကအိမ်မှာဟင်ကောင်းလေးရှိရင်ခမင်းမစားခင်ထိုင်းလေးပါလေးချလိုက်ချင်သေးတာပဲကိုကွာဟဲ့ဟဲ့ဟဲ့မနော်တကယ်နာရယ်ကွာသူ့လက်ကိုချုပ်ကန်လိုက်ရပြီကျွန်တော်ကျော်ပဲရောက်နေတော့ဟစ်တလုံးအားဟေ့လူလေးစောစီမျက်နှာထားသိပြီးတင်းငုတ်တဲ့ဆင်းနွားတင်းတင်းချေပါလားကွာဟင့်အင်ကြမနဲ့ချော်ကြီးချမ်းတယ်ဒီရည်များချမ်းနေရသေးလားကွာမင်းကြည့်ရင်လေလုံးစားမယ်ဆိုလေထုံတော့စောစောထားနိုင်အောင်ခုနေနေရကျင်မပေါ်ကွာဟင့်အင်ကြခညာကြီးညာကျွန်တော်တိပါပဲမင်းအဖေထက်သာတလကြီးခလီလုတ်ချင်နေတယ်လူကြီးစကားများတော့ဘယ်တော့မှနားမထောင်ဘူးထောင်တင်မှထောင်မဲကြခညာကောကျွန်တော်စကားကိုနားထောင်လို့လားဗာမင်းငါမင်းစကားနားမထောင်လို့လေညာလေအင်းကချက်ကလေးရိုက်ချက်ကျွေးပါချူတာလေအာဒါတော့ဘယ်ဖြစ်မလဲကွာညီကြီးလေးခမဲကျဲကွာနုပြီးတိန်လုံးမှဒီတကောင်လေးရှိရတာမျိုးဆက်ကလေးထားအောင်ပါဘောကျွန်တော်ဒီကိုသားလေးအစာတရေသည့်ဖြစ်၍အိမ်တွင်ကျမသုံးလေးမှအမြဲငွေထားလေးရှိသည်ချက်မပြတ်ခဲ့ပါစေတို့ရရင်ကျွန်တော်တို့တို့ရနေစဉ်ထုံးစံတိုင်းနှွေလေလောက်ဘူပြင်းထန်ချိန်တိုင်းကျနာကြာ၍အိမ်တိုင်းလူလူပင်ချက်မျိုးပြုတ်မတက်ဖြစ်ကုန်သည်ကျွန်တော်အိမ်တိုင်းနာပြီးသေး၍ချိနဲ့ကြံခဲ့သောချက်ကလေးသုံးကောင်လည်းဒါတော်မောင်ကြီးအိယာဝင်ပူဇော်ချက်ကြောင့်တက်ကြွေရ၍ဂုံခဲ့ပါပြီယခုလက်ရှိဘုံခုံမလေးတကောင်နဲ့မတ်တော်အမီကျွန်တော်ရောက်ကမကကဲလန်မကြီးကကျွန်တော်တို့နောက်ကလေးသူ့မြေကလေးကိုခမဲပေးထား၍ကြံရှိနေခြင်းဖြစ်ပါသည်ဒီချက်များရိုက်စားလိုက်ပြီးတော့ရကမကြီးထမိန်ဒုစိမပြီးဇူလိုက်နဲ့ဖြစ်ခြင်းများတွေးမတွေးဝန်ပါဘူးထို့ကြောင့်ဤကျမကလေးကိုဟစ်တလုံးကပူဇော်ပြီးဆိုရင်ကျွန်တော်တို့လေမယားနှစ်ယောက်မှာကိုတာကိုပင်ရှ िख ုမတတ်တောင်းမှန်ခြင်းမှုပြုရလေရှိပါသည်မနုတ္တတဒုံလဘသည်ရခဲ့ပြီးချင်းရစဉ်တွင်ဝင်ဤတန်ဤကျွန်တော်တို့အင်ကိုကြော်လွန်သွားချီပြီးဟေးမနောမုန်နီယုတ်တောက်တယ်သူရတဲ့နပုတ်ပွက်တလဲစီကျိတ်နေပြီကွာအင်ဖူးတော့ဘိန်များဝင်ခိုးနေပါလေဘိန်ခိုးခိုးတော့ကျမကျော်ဟော်ဒီနာကုတ်ပိစံမှာဤခိုက်တွင်ကျွန်တော်တို့ချင်းစီမှာဘုတ်ကျွန်တော်နားဆွန့်ထောင်းလာဟောရန်လုံးဟောင်းနေဟေ့ခွေးဟောင်းတန်နဲ့မရှိမနှောင်းမင်းလူချေတန်လူလူကြာသည်ဟာငါတို့အင်ကကျမများဝင်ဆွဲမလားကျွန်တော်ပစိုးဖိုတီဖတ်တီနေကြပြကတိထားကမတ်နော်ရှန်လံဘာထားလိုက်ပြီလေကွာတော့ကောင်းရင်တိုက်မှာပဲမဟုတ်လားမတွေ့ဘူးကွာမိချစ်ချစ်စံပါအောင်မိချစ်တော်မရောက်ပါလေဒီကလေးနှုတ်တစ်ဖက်နဲ့အင်းအင်းတွေ့ပြီပြီပြီကျွန်တော်မိခွဲကိုထွန်လိုက်မှလံကိုအိယာချင်းရင်းတွင်သွားတွေ့သည်ငါသာလံကိုယူမကစားပါနဲ့ပြောတယ်ကွာဘယ်သူယူကြားလို့လဲဗျညီလေးလေးဖက်တော့သွားတော့လံလဲကြမှာစိုးရတယ်ချုပ်ပြီးခင်ရကြီးပဲရွှေ့ထားလိုက်တယ်မဟုတ်လားအေးဟုတ်ပါတယ်ကွာငါမေးလို့ဘေဘုဆူဆူနေကျွန်တော်အိမ်ရောက်ရောက်လာခဲ့တော့ခါတွင်ကျွန်တော်နောက်ကျနေပြီအိတ်တံပေါ်၌ကျမကလေးမရှိတော့ပြီကျွန်တော်တို့အိမ်တောင်မဲစီမှာအင်ဖူဤအော်တန်ကိုကြားလေသည်ဘာနာတိပသူသက်တချင်းအရိနာဒါနာသူဥစ္စာခိုးယူခြင်းမုဒဝါဒမဟုတ်မမှန်လုံကြံပြောဆိုခြင်းကာမိတုမိစ္ဆာစာရာသူတစ်ပါးသားမယားကိုပြစ်ပါခြင်းသူရာမေရိယာတီတဲကိုတောက်စားခြင်းဒီဟူသောမကောင်းမှုတို့မှဝေရာမဏိဒိက္ခာပဒံရှောင်ခြင်းယံပရိဘဒိက္ခာဘုဒ္ဓအကျင့်မြတ်ကိုမပြတ်ဆောက်တည်ကြကုန်သောဘုံတော်တပ်ပုရိတဘောင်သူတော်ကောင်းတို့မှုန်နီယုနှင့်နယောက်ရှင်ကသူကအော်သွားစဉ်ကျွန်တော်ကနောက်မှကြံရွက်လှန်တို့ကလေးကိုကိုင်ကတူတူတူနှင့်ပြေးလိုက်သွားသည်ခွေးမသာလက်ပုလက်ချက်မိနော်ကွာမိလည်းမိမှာပဲဒီချိန်ဘသူမှဝေမထားနိုင်သေးဘူးအစင်းနေမင်းသူ့ဘုံတော်အဆုံးနိုင်သူ့ကိုမိ၍ဟေးအင်ဖူခံငါအော်လိုက်ရနည်းနည်းဆက်ကနေ
လှက်ကြည့်ပြီးအာလက်လိုက်တာဗျာကိုလေးတက်ဘူးဘာတော့ပြဘာတော့ပြလုံးမနေနဲ့မင်းအချင်းချင်းတော့မရှောင်းပြန်ပေးဗမလဲငါချက်မသူအံ့အသင်ဟန်ပြုတ်လေဟာဘယ်ချက်မလဲဗျာဘယ်ချက်မလဲဗျာလုံးမနေနဲ့သူဒီဝဆုတက်တဲ့စီတထဲချုံဖြစ်လေရမင်းမဆိုချုံဖွင့်လိုက်စမ်းဟာချမ်းလို့ခြုံထားတာပါဗျာဟေးရှေမင်းနေနဲ့ပြောပြောဆိုဆိုနဲ့ကျွန်တော်သူ့ပစိုးချုံကိုဆက်ကနေဆွဲချလိုက်လိမ့်သည်သို့တော့ကျွန်တော်ညှို့လင့်ထားတာကိုမတွေ့ရလက်မှတ်ဖြစ်နေပြီသူကပင်အတန်မှားကကိုလေးတပုကကျွန်တော်ဘာကြောင့်အရန်ဆွဆွဲရတာလဲဗျဟေးအင်ဖူရမင်းလက်ထက်ခုမတွေ့ရပြီမဲ့လို့မင်းမဲဆိုတာကအတက်တိပါတယ်ကွာမင်းတန်ဟာအတော်ကြာပြီပျောက်နေတယ်မှုနီယူပျောက်တဲ့ကြီးပေါ်နေတာငါကြားတယ်ဒါကျွန်တော်ခလုတ်တိုက်မိတာနာနေလို့ပါဗျမယုံမှုနီယူမိကြီးပါအောင်မယ်ငါမယုံငါမယားမိကြီးဆိုတဲ့အပေါက်မျိုးတွေလုံနေနဲ့မင်းတို့ချင်းချက်ရအဆုဆက်ဖြစ်မှာပဲဤတွင်မှုနီယူကအမေကိုတက်ဘူးကြီးခမရကျွန်တော်တော့ဒီလိုထက်ပြီးမဆွဆွနဲ့ဖုန်ကြီးရှောက်လိုက်မယ်ဗျကျွန်တော်နေရောက်ကြောက်တယ်လဲရှောက်အော်လာတာတရားလုံးကတည်တယ်ဗျအေးပေါ့ကွာလက်ပူလက်ချက်မဟုတ်တော့ခံရတာပေါ့ဖုန်ကြီးကြီးရှောက်လိုက်မယ်ဆိုကြတယ်ကကျွန်တော်သူတို့ကိုအလုံးမပြတ်အောင်ဆက်မင်းမနေဘူးတော့ပါဘာသာသဒနာကိစ္စကိုဗျစိတ်ရဲ့အခဲမကြီးနေနေအိမ်သူပြန်ခရရပါသည်ရောက်၍အကျိုးကြောင့်ပြောပြသည်နာကျွန်တော်အဆူပူဆုံးမှဖြစ်တလုံးဖြစ်ပါတော့သည်ကောင်းတယ်သူများခိုးတွားတာဝန်တာတယ်ဗျကျွန်တော်ကရိုက်ချပါချိုးတော့ချင်းဘာရင်းညာရင်းနဲ့ခင်ဗျားကြီးတို့ဖင်ကောင်းကျဲလိုက်ကြတာခုတော့ပက်လက်ချီတည်တယ်ဟာလူကလေးရတိတ်အောင်နေပါနဲ့ကွာငါလည်းမင်းအဖေပဲမင်းလိုစားချင်တာပဲဒါမဲ့မင်းမီဝယ်ပေးထားတဲ့ခမဲကျက်မှုဟေးမင်းဖော်အာချင်မကြီးကြောက်လို့ကွာကိုတာကိုပေးထားတဲ့ခမဲကျက်ဖြင့်လည်းဘာမှအရေးမကြီးဒါမျိုးအမွေးတူတာရှာပြီးနောက်ထပ်ပေးနိုင်တယ်ခုတော့မင်းဖော်အာချင်မကြီးကခုတော့ဘာပြောမှမသိသေးဘူးဒါတော့ကိုတက်ကူရဲ့လူခိုးသွားတာတော့ဘယ်တက်နိုင်မလဲသေချင်းစိုးကာလနာတွေကလည်းတော့အေးလူခုခံရတာကိုယောက်ျားလှုပ်တဲ့သူဆိုးမှာပဲကွာမင်းမိတက်ငါတည်တယ်အမှန်တော့မင်းတည်တဲ့အတိုင်းခွေးခေါင်းနဲ့ကြာချင်းကထတာပဲမိချစ်ရှာတာနဲ့လှန်ရှာတာနဲ့နည်းနည်းကလေးကြာသွားတာဒါကျွန်မကြည့်ပြောပါမရှင်အေးဟာသမီးရောက်မှပြန်ဖြစ်တဲ့ကိစ္စမှာမရကိုပဲပါတော့ဒါတက်စရာပဲဒါနဲ့မှန်တော့ကြီးငါကူမစိတ်ကူရပြန်တယ်ဒီကောင်ကခွေးခေါင်းကြီးငါအေးရကထတာကိုတည်သွားလို့ကျက်ကိုသူနဲ့တပါးလဲယူသွားပဲတဏီယာမှာလင်းလေပြီးဝက်ခဲလိမ့်မယ်ခရီးချန်တော့ပဲနီးနာမှာပဲဖြစ်ရမယ်ဒီတော့ငနေဟာမူးမလိခင်တော့ပြန်ရအောင်မှာပဲအဲ့ဒါငါသွားချောင်းနေမယ်ကွာပြောပြောဆိုနေကျွန်တော်အိမ်မောကဆင်ဟဖစ်တလုံးကဟေးဖေဖေကျွန်တော်လဲလိုက်မယ်ဟာမလိုက်ပါနဲ့ကွာမွေပါကင်မှာခြေလက်စိုးရင်ရတယ်အချိန်မှာအာယုံတက်၍လင်းကျက်တွေလှန့်လိုက်တုန်နေပြီကျွန်တော်ရိအိမ်နောက်ပဲဝေယုံတွေတရက်ပင်တွေအောင်လိုက်အလင်းရောက်တွေဝင်လိမ့်ပြီးကျွန်တော်အိမ်ချန်စီဦးမှထွက်၍နောက်ပဲချန်ကြီးတွေရောက်တော့ခါလှုပ်တုပ်လှုပ်တုပ်ရှောက်သွားတော့တန်တန်တစ်ခုကိုမြင်ရ၍ကျွန်တော်အပြေးကလေးလိုက်သွားရဘသူဘဝဤပုံမှန်ဖြစ်ကြောင်းတဲတဲကွက်ကွက်သိနိုင်လောက်နိကတ်သွားသည်နိုင်မုတ်စိတ်ပြဆွဲရပဲဟာကျွန်တော်ဝမ်းသာအရာဖြစ်သွားကခတ်အုပ်တန်ဖြင့်ဟေးပန်းစုံကောင်မကလေးညုတ်တဲ့လမ်းပြတ်သွားဟန်ဖြင့်ဆက်ကနေလက်ကြည့်သည်ဟင်ဦးလေးတက်ဘူးကြီးဟဲ့ငါ့ကိုဦးလေးမခေါ်ပါနဲ့လို့ပြောပါအောင်များလှပြီနေပစားမလို့လဲနေကောင်းမော့ကခံတော်ကြီးချစမ်းပါအောင်ဟင်ကျမဈေးသွားမလို့နေဈေးသွားမှာကညီတို့အိမ်နောက်ဖေးတက်တက်ကမထွက်ပဲဘယ်နဲ့ဒီပန်ရောက်လာတာလေဟောဒီလမ်းဆုံးကအကြီးလေးတော်တဲပွင့်ကြီးလာဆောင်တာစောပါသေးတယ်ဒီမိမကြီးလောင်းမှမဟုတ်သေးပါဘူးခန့်တပြုတ်ထိုင်စမ်းပါဦးဟင်ကိုတက်ဘူးလှုပ်ပါကျမအရင်လိုမဟုတ်တော့ဘူးရှင်ဘန်းစုံကလည်းဟဲ့မတွေ့ဘူးလေလူချင်းကြားနေတာပဲနင်းကတကယ်ချစ်တာဟာသိရလားဟင်ဟင်လှုပ်ကိုတက်ဘူးလှုပ်အမလီဟဲ့ဒီပါကလေးနိုင်ုံလေးများပဲ့ကြသွားတော့ကြားနေတာပဲခဏထိုင်ရင်မှန်နင်းကောင်မော်ကခဏောင်းချအိုးအိုးမလှုပ်ပါနဲ့ကိုတက်ဘူးခမအကြီးလေးဒေါ်သက်ပွင့်ကြီးလာနေပြီတော့အရေးကောင်းဒိန်းအောင်ဖြက်ဝွေဝေးကြိုက်တိမဲဟာမိုင်းကရောပါရဲ့ကျွန်တော်လိခဲ့ရပါတော့သည်အချိန်ကောင်းနေရာကောင်းအ
အစာကောင်းကလေးတွေတွေ့ရတာနဲ့တောက်ငှက်ချင်တော့မတဲပွင့်ကြီးရဂွန်းတရာညက်လောင်များနောက်ချလိုက်ပါတော့ကျွန်တော်စိတ်တယ်တပြည့်တစ်တောင်နဲ့ကျက်တကူအင်ဖူကိုဝေယုံရေးအောင်မှထိုင်ဆောင်နေပါသည်ဤနေရာ၌စကားအစဉ်တင်း၍အင်ဖူ၏အတင်းကိုပြောရအောင်မည်အင်ဖူမှာသူ့နာမည်ရင်းမဟုတ်ချေမူလပထမသူမိဘများမှင့်စင်ကကွယ်လွန်သူဖျားတကစိန်ကြီး၏နာမည်ကိုယူ၍မောင်ဘိုးစိန်ဖြစ်ပါ၏နောက်အရွယ်ရောက်၍ချက်ကိုနာမည်ကြည်တည်၌ချက်ကိုဘိုးစိန်ခေါ်တွင်၏ထို့မှတပံတညတနိုင်ရုတ်တရက်ညံလင်မြန်သောလူကြီးတယောက်၏အိမ်ကချက်ကိုဝင်ခိုးရချောင်းဟန်းသဖြင့်လူကြီးတို့ကြောင့်တည်၍သူရုတ်တရက်ထမပြေဝတ်မဲ့ချက်ကိုလေပင်ညင်ကစဘာဖုတ်ွယ်မှာဝတ်နေရ၏ဤခါလူကြီးသည်ကြိတ်တံကိုဆင်ကြည့်၍ချက်ပါသွားမှန်သိတော်ခါ၌အသက်ကကြီးတော့ဩလာလိုက်လာလည်းမပြုလိုသဖြင့်အောက်ပါတိုင်းရေရွသည်ဟုသတတ်တောက်ကွာငါဒီကျမလေးအင်ဖူးနဲ့ချက်စာမလို့ထားတာလားအင်ဖူးအစင်မတင်သေးလို့ဆောင်းဆောင်နေရတာနဲ့လူခိုးခဲရတာနားတကွာဘုကောင်မကလေးကလည်းအင်ဖူးကူးခဲ့ပါဆိုတာတနေ့လာမယ်တနေ့လာမယ်ခုတော့ငတ်တာကောင်းတယ်လခွီးငါအင်ဖူးနဲ့ချက်တာဘလောက်ကောင်းတယ်လဲဆိုတာသူတို့သိသွားချက်ကြွေမလို့ဟာဒါလူတိုင်းသိတာမဟုတ်ဘူးကွာသူ့မယ်ကြီးကိုပြောနေသည်အဟံမျိုးပြူ၏နောက်တနေ့နဲ့နဲ့ဆုံးငန်းထွက်ချိန်၌ချက်တကူဘိုးစိတ်မှာရုတ်တရက်ဒေါသကိုမချုပ်တီးနိုင်တော့ပဲစက်တာဟင်းကိုအိုးပါနောက်ဖေးချမ်းပြီးလွှင့်ပြစ်မိတော်တည်းသူ့ရဲ့အချီကိုချောင်းမြောင်ကြည့်ရှိနေသောဆိုပါလူကြီးဟဲ့ပပဲ့ရေလီတည်းအကြောင်းမှာအင်ဖူးသည်ကြည့်တော့သာထွထွေနူနူကိုကိုလေးလူနဲ့အင်မတန်ချိုးဆိတ်တင်းပြန့်ပြီးချင်ရသည်သို့တော့ဟင်းချက်လိုက်တော့ခါနိုင်ကဓမ္မကွေထောက်လို့ထက်တက်တက်စင်အောင်ခါတည်းရင်းဖြစ်ပြန်လွင့်ပေါကြာသွားတော့ခါနိုင်အဆိုပါလူကြီးစကားပြောဝါရဖြန်ကလည်းကောင်းစက်တခုဘိုးစိတ်မှာနာမည်ရင်ပြောက်ွယ်ပြီးအင်ဖူးဟူတာခေါ်တင်တော်တည်းဟင်ခုတခါတော့ခွေးမသားမျိုးအင်ဖူးကနေပြီးနိမိတ်တကအနာယုထလို့မှုဖင်စုဖြစ်ရမယ်ပေါ့ကွာဟုကျွန်တော်ဒီလက်ကကြံရွက်လှန်သွားပြပြကလေးကိုလက်နဲ့ပုတ်ကသူ့ကိုဆောင်တည်းသို့တော်မိုးစင်းစင်းလင်းသည့်အထိငနေမျိုး၏အရေးအချီကိုများမမြင်ရချေနောက်ဆုံးလိုက်ကျွန်တော်လက်လျှော့ကပြန်ခရရီတောက်ဒီရော့ငါအခန့်ပြင်းဆုံးပဲမတော်ရခွေးမသားဘယ်နေရာထားခဲ့ပြီးဘလို့ပြန်လှည့်ယူရဲဆိုတာစဉ်းစားမရောငါနောက်ခွေးချန်နဲ့စောင့်မယ်ဆိုပြီးအိမ်မော်ကဆင်းလာတော့ရွာတောင်ဖျားမှာသူတို့អော်သွားတာကြားလို့ငွေခွာရှင်မိုးလေးမှာတပင်တို့တပင်များတွေရှောက်ကြည့်သေးလားကြည့်တယ်ဒုချံကောင်းရင်ထွက်ဝါနဲ့ဟိုမချံများနောက်ခွေးတဲ့တဲ့ကတဲ့ပင်မြင်ခွာကြမှာအမွေးနဲ့တွေ့လေအဲ့ဒီတည့်ပင်အောက်ကဟာကလေပင်မွေးတွေကကျမတေတော့တေပါပြီလေဘသူအိမ်မှာဘယ်ချင်းချက်ဆောင်လဲဆိုတာမသိရတာရေငါခုမနဲ့ရွာထဲလျှောက်ပြီးအနက်ခန့်အကဲခတ်ချင်းနေတယ်ကွာဒါမဲ့မာဘူးဒီနေ့မှဥပုံမဆောင်ရင်ဘုန်းကြီးကြီးကငါ့ကိုကျုံနဲ့တုတ်ရိုက်လိမ့်မယ်အကြောင်းမှာဆရာတော်ဖျားသည်ကျွန်တော်တို့လူငယ်များအားတလောက်မှာဥပုပ်လေးရဲ့ရှိသည့်နဲ့အနည်းဆုံးတရက်များဆောင်ရမည်နို့မဟုတ်နွားချိန်နဲ့ဆော်မီဟုအမိတ်ထုတ်ထားပါ၏ယနေ့ဒီလာခွေနေ့လွန်ခဲ့သောသုံးတရင်ကကျွန်တော်တစ်ခါမှမဆောင်ခဲ့ရသည်ထို့ကြောင့်ကျွန်တော်မှာဤနေ့ဒီအခါကျရည်ကြီးဖြစ်နေပါ၏ဒါကိုကျွန်တော်ဇနီးတဲ့သိပေရဒါဖြင့်ရှင်စိတ်ဖျောက်ဖျောက်သာဥပုသွားဆောင်လေကျမပဲလျှောက်ကဲခတ်လိုက်မယ်မိဖို့ကြောင့်ကိစ္စဆိုတော့ကျမတို့မိမသားကတာပြီးမင်းရဆိုင်ရလွှဲတာပေါ့အေးကွာဟုတ်ပြီဒီမှာမှနော်ကျတဟင်ချက်တဲ့အိမ်တွေ့ရင်ရှင်းရှင်းပဲကျမတို့ချက်ပြောက်လို့ဆိုပြီးခြေတော်ဦးသာတောင်းကြည့်ကွာလူကျမကလေးခြေတော်မင်းမှတ်မိတယ်မဟုတ်လားဘယ်ဘက်ခြေကုန်မနဲ့ညာဘက်ဒူးစီအောင်လာမှာအမဲကွက်ဆက်လေးတွေပါတယ်ကျွန်တော်မှတ်မိတယ်ဖေးအေးဒါဖြင့်လူကလေးမိမအတူလိုက်သွားကွာဒီမှာမှတ်တော့တခြားလူအိမ်မှာတွေ့ရင်ဘယ်ကရတယ်လဲဘယ်ကဝင်တယ်လဲချော့မိအေးသူ့အိမ်မှာနဲ့မှုန်နီယိုအိမ်မှာဆိုရင်တော့ငါ့ကိုကြောင်းလိုက်ပြီးသားခေါ်ကွာဥပုပ်နဲ့မကဘာပဲဖြစ်ဖြစ်ခွေးမသားအရင်မဆာနူအိမ်ကချက်ကိုလာပါဖွင့်ပြပြီးဘုံယူရှောင်းမယ်တကြီးရင်ကိုတိုင်မယ်ချီအချင်းချင်းဂရုမထိတ်ကွက်လာတော့မခံနိုင်ကျွန်တော်ဒီရှိတ်ကြီးလျှော်ပြီးသားကလေးနဲ့ရွာရဲ့လူကြီးတေးချကလေးကိုကတပည့်ပြောဖက်ကလေးကိုကောင်းမှပတ်၍အတော်ပင်တသက်ရရှိနေချေပြီးကျွန်တော်တို့မင်္ဂလာဆောင်လုံးကဝယ်တဲ့စပွဲတင်မှန်
သားတော်မောင်ဟစ်တလုံဤလက်ချက်ကြောင့်ကွဲအဲ့၍နေပြီ၎င်းမှန်ကိုဖုံသွုပ်ပြီးကိုရုပ်ကိုကြည့်လိုက်တယ်အမေတပူတို့ကဒီလိုဆင်းလိုက်ပြင်လိုက်တော့အတော်နှုတ်ပြူလို့မှာကလားခရိုင်းနှစ်မျိုးဆိုရင်အိမ်ဝေလားပစိုးညင်းတထပ်ပင်တထဲစီတထဲကောင်းပေါင်းနဲ့ဘယ်တော့မှမဆုံနိုင်တဲ့အိမ်တောင်တွေကိုတနေကုန်တနေခံလောက်ရတယ်။အော်ဒီနေမျိုးဆိုတော့အနာလေးရကုတူလေးရပေါ့သို့တော့ညစာမစားတာခက်လာတယ်။ဒါမဲ့ကျုပ်တို့ဆိုင်ထထွက်တာပဲ။အီချိန်နာကျွန်တော်အုံမာတာနီဒီဆန်လူစီမှုနှလုံးခန့်ကိုသမင်းပကံများထဲမှာခမမောက်ကလေးထည့်ပြီးအပေါ်ကအင်းရှိပင်ကပွင့်နေစပယ်ပန်းကုန်းလေးကိုရိတ်ခွေ၍ထားလို့ကိုတက်ဘူးလေးဟော်ရီပန်းလေးတွေရှင်ကိုတိုင်းဖះမှာကတ်လိုက်ပါနော်ဟော်ရီပန်းငါမကလေးဟာဖြစ်လျာဘွားမှာအစ်စပယ်ပန်းကိုဖီဖီပွေးကြီးကြွကြွမွေးပါစေဆိုတဲ့ဆုတောင်းခဲ့ပေါ့နော်အလဲကျွန်တော်မယားကြီးမျက်ဆောင်ကလေးဟာချစ်စရာကောင်းလို့မှာပဲလားထို့နောက်ကျွန်တော်ဒီအိနေယာထိုနေယာလို့နာခမောက်ဒီလန်လုံနေရမှာဟေးမနော်ကြီးပတိကောကွာမတိတော့လားရှင်ရင်လာကဘယ်နေရာမှာပြစ်ထားလိုက်လဲအဲ့ဒါမတိတော့လို့ပေါ့ကွာတော့တာများယူဆုံးလားသူ့ခုံမိကြည့်ပါဦးကောင်းလေးပဲများဆင်းတော့ပါလိမ့်ကျွန်တော်အိမ်ရှိလှမ်းကြည့်လိုက်ရဟဲ့ကြည်စံကြည်စံလူကလေးဒီရဲနဲ့ပစိန်ယူပြီးတမ်ပလက်ကိုမခုံနဲ့ပြောနေတာခုတ်တော့ဘာဖြစ်ရဲကြချက်ကိစားနဲ့ပတ်သက်ပြီးသူကျွန်တော်ကိုစိတ်ပြက်နေသည်ပစိန်ကလေတော့မင်းချော်ချက်ရှမှာဆိုလို့ပြောတာဟဲ့ချက်ချကြကဲဒါဖြင့်မင်းသဘောပဲငါပဒိညာပဲတွေ့ပြီလေတော့ပြောပါဦးကျွန်တော်ကခညလူမှနေတိုင်းတရားအမထုတ်နေတာဗတိမီရဲ့ကြအောင်မယ်ငါတရိယာပြီမင်းဟိုနေကကြောင်မပဒိနဲ့ရှိပြီးမြင်းလို့စားနေတယ်မဟုတ်လားဤတွင်သူမေကမိဘကြောင့်နဲ့မှကိုတက်ဘူးရေတူတူရှင့်လူများကြာရှက်စရာကြီးဟောဒီမှာတွေ့ပြီငပိကျဲအိုအောက်ကဂယုခွေတွေကပြက်တာများနေသေးလားဟဲ့ပဒီတရားရှိလုံးလဲဘလောက်များရှိရောလဲမသိပါဘူးမပြက်သေးဘူးရှင်ဤတွင်မှကျွန်တော်မှဥပုပ်ဆောင်သွားရင်အတောင်လဲအဆုံးချီပြီးလူပွဲဝတ္ထုပကံကိုညာလက်ဝါပေါ်မှာ၍ဦးမင်းများတုတ်တင်ပြီးတော့ပဒီကိုဘဲဘဲလက်ကောက်ဝတ်မှာရစ်ပတ်ကအိမ်ပေါ်မှာဆင်ခဲတော်၏အောက်ရောက်မှကိုဝံအတွက်ကိုသတိပြန်ရကဒီမှာမနော်ကြီးခုမနဲ့ဥပုပ်ဆုံးအတွက်တော့ဘိုးဘယ်ရကလေးလုပ်ပါကွာကျွန်တော်မိမသည်ကလေးတစ်ဖက်စေဘော်လေးတစ်ဖက်နဲ့ဒုံးစစနဲ့ကလေးထွက်လာကဒီမှာဆရာတက်ကို့အချင်းချင်းပဲဥပုပ်ဆုံးတွေပါရင်လုံနေနေကွယ်ရှင်ဘဲတော့များညစာလွတ်တလေဟဲ့ဘိုးဘယ်ကကြားပါအောင်မေညစာမလွတ်ကောခုမနဲ့မှာဖုံချေထိုင်ပရိကိုက်နီပါစကပါစီပါစီလုံနေရတာမတက်တာဘူးကွာခင်းတဲ့ကျွေးတဲ့ကလေးများလိုင်းဝဲပါကွာဝဲနိုင်မောင်တော့ရင်းနိုင်ရွက်ဟင်းကျိုးငပိရင်နဲ့တိရွေ6တို့စီရပဲဘူးဆောင်ရတယ်လို့ဒီနေ့မှရှစ်မဆက်ကထူပြီးမစားနိုင်ဘူးဆိုလဲနေရောငါလည်းခွေးရသွားမယ်ကွာကျွန်တော်စိတ်ပြည့်နဲ့ခေါင်းလှဲ့ထွက်တွားတွားခင်ဗျားကြီးအင်္ဂါကျမတော်ဟုဆိုပြီးဒါတော့မောင်ဒေဝရကရဲရင်မစိနေရွယ်တော့ကြောင့်ကျွန်တော်ဗိမိတာကြီးမှာကျောင်းတော်ဝိဟာရတို့အမြန်လစ်ခဲရပါတော့သည်ဤသားများကိုစုပေါင်းပြီးတော့ဖြင့်မိတ်ဆွေတို့လိုမြူကြီးသားလူရင်ကြီးများကတော့ဂျေးရွာဤဂီတာလိုဆိုကြမယ်ပေါ့သို့တော့ဤသားများကိုပေါ်ထွက်စေတဲ့လူများမှာတော့မတက်တာရှာကြပါဘူးဆံဖို့သမားကလေးတွေကကွန်မြူနစ်စာထမင်းချက်မိအောင်တဲ့ဗျရကန်သမားတွေကလည်းလက်ခတ်တန်ကျုံးဖို့သာတောင်းနိုင်ကကြားဆိုတဲ့သချင်းနဲ့ဖျားလှူဖို့မတို့တင်ငယ်များရက်နေတယ်မောင်မေးချာနေသူပိုင်ကြီးမဟုတ်ပါဘူးသူကလက်ခစားငားတဲ့လူအထက်သိမ်းလာရင်အချိန်မီပေးနိုင်အောင်လဲဗျချွတ်တပြိုင်နဲ့ထင်ခွဲလွှတ်တိုက်ရတဲ့လူကြီးများကတော့အိမ်မူကရိယာမုံမြမီပြီးအောင်လဲဗျဟိုထန်သမားကြီးကိုလည်းအလကားသူပြောပါတောက်စားဖို့လုပ်နေတယ်မောင်မင်းနဲ့ဦးသူကသက်ဆုံဆန်များထမ်းတက်ပြီးအသက်မွေးရတဲ့လူအခုလေတင်းယူရန်တွေဖြုတ်ထမ်းဖို့လက်ငုံတော့တာကျွန်တော်တို့တင်းရင်ခိုင်နှံကိုအမြန်နှံ့နေရတာခင်ဗျဒါမှသူမိုးရင်းစာကလေးရမယ်လေလက်သမားတွေကိုတော့အထူးပြောစရာလိုမယ်မထင်ပါဘူးမိဘောင်ရင်သူတို့ကိုဝန်းစာလေးမလောက်မငှထားပြီးမိစွေတို့မျိုးရင်းသားတွေစာကိုလေခုနေလေကတင်ညာဆင်ကြပြီဒေါ်စာတွေဆင်ရကြမှာပေါ့အတိညာမှမရှိကြတာပဲလို့ဆိုခြင်းဆိုကျုပ်တို့ကခံဖို့အသင့်ပါပဲသို့တော့ကျုပ်တို့လိုအတိညာမဲ့တဲ့လူတွေမရှိရင်ဖြင့်
ခမရုရွှေမျိုးတော်သူရွှေမျိုးတော်သားခန္ဓာပြတ်လို့မလကာဇန်ကြွားကုန်ကြလိမ့်မယ်ဒီတော့နည်းနည်းပါးပါးတင်ညာကြပါဗျာကျုပ်တို့တော်ကလူများမြို့ဈေးဝယ်တက်လာရင်လဲတော့အမဲတဲ့ဆိုပြီးတိတ်တိတ်မှန်န်လိုက်ကြပါနဲ့ဒီကတော့ခံမဲကကြီးပါပဲဘာမှနားမလဲရှာကြပါဘူးဟေးမောင်တက်ဘူးဥပုဆောင်လားကွာဟုတ်ကဲ့ဝီဘိုးစင်ဟေးနို့ဝီဘိုးစင်ကောငါတော့ဒီတစ်ပတ်အိမ်ဆောင်ကြတကွာမိညီများသွားကြလေရဲ့ချန်နယ်ကတပင်းလေးတွေစိုက်ကြကြက်မောင်စရာဝင်းကစရာလဲရှိရမယ်ဟေးအေးသွားဟသွားဟဒါမှကိုဖို့ပါတကွာရေဦးနဲ့ဖနှက်မပါຫນွေခါမှတိမတဲ့ဒါနာနဲ့တီလာမပါတီခါမှတိမတဲ့ဟုတ်တာပေါ့ဝီဘိုးစင်ရဝီဘိုးစင်အိမ်မှာလွမြောက်ခဲ့တော့ပိတ်တာ50ကျော်ထွက်ပြီးခံမရတော့သူ့ဝက်ကြီးကိုအရေးကြီးကြီးနဲ့စိတ်ကူးရင်ကဝက်စာပင်ယူဆင်းနေတော့ကိုဆက်ကလေးအားဘျိုးကိုဆက်ကလေးခမရကောင်ကြီးဘယ်တော့ပေါ့ဟိုက်ကျွန်တော်စကားမဆုံးပြီးရုတ်ရက်ဒရိယာပါသည်ငါဥပုဆောင်သွားမပါကလားကိုဆက်ကလေးကတော့အပြေပေးလိမ့်ပြီဖိနွဲကဟေးမင်းလာကွာအုပ်ရှိပြည်ရောအတွက်ငါတွေလောက်မင်းတောင်းပြီကွာဟဲမိမိတို့မှဖြစ်မထူတော့ပါဘူးဒီလာလဲယူရသေးတာမှမဟုတ်လားကောင်းပြီလေကျွန်တော်လာခဲ့မယ်ဘယ်ချိန်လဲမနေ့ရောက်ပြီညနေတစောင်းပေါ့ကျွန်တော်ဝက်ဖြတ်တာထဲမှာလက်တယ်ပါရမီဝန်နေသားခေါင်းသားနေခြေောက်ယူများစားသည်နောက်ထင်းသားတပိတာတွဲများကိုလက်တယ်တွင်ခွဲဝေးရေခိုးရသည်ဟာတွားရောက်ရောင်းရသည်အုတ်ရှိကုန်းရောက်မှာကိုဆက်ကလေးဆွေမျိုးများရှိ၍ကျွန်တော်ကိုလှွှတ်ခြင်းဖြစ်သည်ဆွေမျိုးတို့မြည်သည်ကိုချင်းမရဆိုပြီးအကျွေးယူ၏နောက်ပြီးတောင်းရခဲ့၏အမေဥဖျိုးတို့ကစိတ်မှာပဲလားအကြီးချစ်စုလင်ကျွန်တော်ဘာကြီးဖြိုးကမိတ်ဆွေမှတ်မိကောင်းမှတ်မိပါလိမ့်မည်ကျွန်တော်အားဦးကြီးမှုသောမူတစ်ခုချပေးခဲ့သူဖြစ်၏ယခုသူသည်နည်းနည်းစောစောပင်ထိုင်းရင်ကြည်တော်ကိုနဗေးမှထောင်၍အမှုခွင့်နဲ့ကြည်ညိုသည်အေးဟေးတက်ကလေးတစ်ခွက်လောက်မော့သွားပါအောင်လားဘယ်ဖြစ်မလဲဦးရဦးဘူးဆောင်သွားမှာကိုမင်းတီလာမြည်သေးတာပဲကွာယူပြီးမှမတော့ပဲနေရတာဖြစ်မထင်ပါဘူးဗျာကစားကနတ်နေပါမယ်ဦးကျတော့အသက်50ကျော်တော့ဘုံပြောတော့ဦးဘူးမဆောင်ချင်လဲနေရပြီထိုင်းကလေးတောက်ပြီးစိန်မယ်မစိန်နဲ့မှဒီထိုင်းရင်တောက်ပြီးယူထိတ်ကလေကလေးမှဆောင်းမြင့်တွင်တော့ပေါက်ရမှာကွာဒါကြောင့်နေဘူးခန်းကလေးလုံနေရတာကျွန်တော်ဆန်ခွက်ကလေးတမမနဲ့ဆက်ချောက်ခရဟာဘယ်နဲ့ဝီဘိုတင်စောစီစီလက်တစီနဲ့ဘယ်ချိန်ကများအင်္ဂါထလာတာလဲအကြောင်းမှာဝီဘိုတင်ရွာသည်ကျွန်တော်ရွာနဲ့နှစ်တိုင်ခီးများဝေဤဝီဘိုတင်ဤစိတ်ချမ်းသာစွာနဲ့ဟာမပြောချင်ပါဘူးတက်ဘူးရတာလန်းကကျောက်စလိခဲဘုံနဘုံလောက်လှင်းနဲ့တိုက်ယူမလို့၄နိုင်လောက်မောင်းခဲ့တာတခြားလူမိုးသာစင်စင်လင်းရောကြောက်ခဲဘုံမတွေ့ရဘူးကငားယူသွားတဲ့လူတွေကရှိနေတာကိုခေါရီမင်းတို့ပိုင်ရောင်မှတွေ့တော့တယ်ဒီတော့လူမြင်သူမြင်ဖြစ်နေပြီဒါကြောင့်ခုညမင်းတို့ရွာမှာနေပြီးတကောင်ကျော်လောက်ကြောက်ခဲပြန်တင်မယ်လို့ကနေပါဦးကြောက်ခဲကဘာလို့ဘုံဦးကြီးရအကွာငားယူဟောင်းကြီးနေမဖြစ်တော့လို့ပြင်တာတိုင်တဲ့မဝယ်နိုင်တော့တိုင်ဟောင်းတွေပဲအောက်ခြေကဖြတ်ပြီးကက်ကတိခဲရတယ်ကွာအဲ့ဒါရွာတဲ့ကြောက်စီလူရောင်တဲ့တငယ်ချင်းတွေစီကခြေထားတဲ့ကြောက်စလိခဲပြန်ပြီးဘူးကွာနို့မင်းရလေကျောင်းဖို့ဆောင်လားငတ်တူကတဲလိမ္မာနေပါလားဟိဟာလိမ္မာလာတော့ပြောပါနေတော့ဦးကြီးရအေးလိမ္မာလာတော့ကောင်းတာဘောကွာဦးကြီးတော့ဒီတက်ဒီရရောက်မှတာလမ်းမကပစ္စည်းခိုးရတဲ့အဖြစ်ရောက်နေတယ်ဟိအင်တိုင်းရဲ့သွားတိုက်မပေးနိုင်ဘူးဟာသူတို့လိုပဲကျွန်တော်ဒီလန်တွင်ဟိုပြောဒီပြောနဲ့လေဖောခဲ့တာမကြမီကျောင်းတော်မဟာသူရောက်ခဲ့ပါတော့ဒီအလိုမြို့ကဦးမြတ်ချမ်းတို့ဒေါ်အေးစင်းတို့အင်းသားတွေလည်းလာကြပါလားအမေမြို့သူကောင်းမလှလှကလေးတယောက်လဲသူတို့အင်းသားတွေထဲမှာပါလာတယ်ဟိမောက်ထောင်ထောင်နှုတ်ခမ်းနီနီနဒန်ဒီတွဲလောင်းကလေးနဲ့သူ့သားရောက်တဲ့နိုင်လုံအင်းကြီးပါကလေးကလည်းအဟိဦးပစင်းကလေးမျက်စိကြွကြမှာဆိုတယ်ကောင်းမလေးအသားရည်ကလည်းစိုးစိုးပြပြဘဝကကိကြည်စံမေးမေးမျိုးမှုန်ညူတို့တာရည်တို့အောင်ခါတို့လူတက်ကအနာတရည်နေကြပါလားကိုယ့်အိတ်တဲ့လိုလိုရဖိပွဲချတယ်လို့နဲ့အီလီပူကြပညာပေါ့ကွာမင်းတို့အချိန်နဲ့မင်းတို့ရွယ်ဝတ်ပေကို
ဥမြတ်ချမ်းနဲ့ဒေါ်ဤစင်းတို့မှာမူလပထမကကျွန်တော်ရွာကဖြစ်ပါသည်သို့တော့သူတို့မှာပြည့်စည်ဥစ္စာချမ်းသာသူများဖြစ်၍ယခုလိုခင်မကောင်းသည်နာဒေါ်ရွာမနေဝန်းတော့ပဲမြို့သူပြောင်းရွှေ့သွားခြင်းဖြစ်ပါသည်သူတို့သည်မကြာခဏပင်ဥပုပ်နေများ၌လူပွဲဝတ္ထုစုစုနှင့်ဥပုပ်ဆောင်ပြန်လာတတ်ကြသည်ရွာကဆရာရင်တပည့်ရင်မိကိုအနည်းလိုသူတို့လာကြပြီဆိုရင်ရွာကလူကြီးတချို့နှင့်သူတို့လူတိုက်တာဘုံဤနာမှာဝါယုံနေကြသည်ဒီကဂျီတာတို့ရီဘွေတို့တို့လူစုဖြင့်နောက်ကြောင်ကုတ်၍နေရပြီကျွန်တော်ဒီအရောက်လည်းနောက်ကျလူဘုံလူဘန်းကလည်းတဲမခန့်လာသဖြင့်မယုံမယဲနေမည်လူတော်ရဲခက်ခုတ်လေးလျှောက်သွားရအမမောင်တက်ဘူးကလည်းဥပုပ်ဆောင်လာတကူကွာလာဒီဘက်ကိုဥမြတ်ချမ်းကိုယ်တိုင်ကလမ်းခေါ်လိုက်တဲ့ကြတော့လူဟုတော်ကလေးမျက်နှာထားရေပြီးသူတို့လူတိုက်စီတို့ဆာရောက်ခဲ့ပါတော့၏၎င်းတို့လူစုကိုပြုံးကြည့်နှုတ်ဆက်ပြီးလက်ထက်ကဆံပကံကိုရှေ့မှချပြီးဘုံကြီးဟူပြုစဉ်ဟင်စပယ်ပန်းကလေးတွေကလက်ကလက်တနဲ့မွေးလိုက်တာဟဲဟုသောအနှီးကောင်းမလေးအသံကိုကြားသည်နာကျွန်တော်မှလောဘစောကြောင့်မသိနှုတ်မှရေယူနေသောဗုဒ္ဓံပူဇေမိဓမ္မံပူဇေမိတန်ခံပူဇေမိတွေစိတ်ထဲမှာပြောက်ပြဲသွားကပန်းရှိသည်များအကုန်လုံးလက်ခုပ်နှင့်ဂျုံပြီးပြုံပြုံကြီးပေးလိုက်ခြင်းစိတ်သာပေါ်သွားပါတော့၏ဖျားကိုစူရပါစေရင်သို့တော့ဘယ်ဖြစ်မှာတော့အိမ်ကမတ်ရွှေတော်ကဖျားကိုတင်ဖို့ပေးလိုက်တာ။အိုးဒီလိုလူတွေမရှိဘူးဆိုပေးချင်ပေးလိုက်မိမှာလူစိတ်ဟာမြောက်စိတ်ဆိုတာမှန်တယ်။ဘယ်နဲ့လဲမောင်တက်ဘူးလို့အိမ်သူအိမ်သားတွေကြမ်းမှကြရလား။ကျွန်တော်ဘုန်းကြီးကိုဖြည့်ပြီးဥမျက်ချန်ကပရိတနာရပြုသည်ဖြင့်ဒီမစစ်တုံနဲ့သူ့ဘက်လှဲကမာကြပါရဲ့နို့ဦးလေးချမ်းအင်သားများပေါ့ဟော်ဒီမြင်တဲ့အတိုင်းပဲဘုစုခိယအကုန်ပါခဲ့ရဲ့ကျွန်တော်မှလူစေတစေလက်ကြည့်ပြုံးပြပြီးငယ်စုံကောင်းလေးအားဟောကိုမှတ်ကလေးကမြူတာပြပြီးဝါလို့လှလို့ပါလားဟုကိုကောင်မကလေးကိုကြည့်ရင်ပြောလိုက်မိပါသည်စိတ်ထဲကတော့ဘာရည်လို့မဟုတ်ပါဘုရုဇင်တော်ပုံမှန်တော့ကြည်ကောင်းလို့သာကြည့်ရပါဗျာ။ဒါနဲ့မောင်တက်ဘူးမင်းမျိုးများမရောက်ဘူးလား။ရောက်ရင်တို့အိမ်ဝင်မှထွက်ပါကွာ။ခမလာပြုစာတောက်နေခြင်းလည်းနေပေါ့။ဟုတ်ကဲ့ကျွန်တော်မှဤလူလူကြီးနဲ့ဘုံကြီးရှိမောက်တွင်ခတ်ဆုံဆုံ။ဦးမြချမ်းတို့လူကကျွန်တော်တို့ကောင်းပေါ့ဤမြဖော်ယူနေကြတာ။ကြည့်ပြီးတော့ဖြင့်ဒီလူကြီးတဲ့သဘောကောင်းပါလားလို့မောင်မေလိုက်ပါနေအောင်ခင်ဗျာ။အကြောင်းကရှိပါသေးတယ်။ဒီလိုပါသူဟာအခုမျိုးမှရောက်နေပေမဲ့သူတို့မပြောချမ်းတရက်ချမ်းတွေကရွာမှာကျန်နေပါတယ်။ဒါတွေကိုကျွန်တော်တို့လူငယ်တွေလက်ဆော့ခြေဆော့ကောင်းလေးတွေကသူတို့တောက်မြင်ကပ်ပြီးအလကားတက်တက်ဖြစ်စီပြစ်မှဆိုလို့ဗျ။ကျုပ်ကလည်းလူပါတိတာပေါ့။ဒါကြောင့်သူကကျွန်တော်ကိုတရေတရာစကားပြောနေတာပါ။မင်းတို့အတုံးစားကောချောင်းလည်းရဲ့လားကွ။စပါးစီလည်းတုံမိတာလေခတွေကလည်းအရင်လိုမဟုတ်ဘူး။လက်ခွန်းစပေးရတာဒါမဲ့ကုံစည်းတွေကအဆမတန်ကြီးတော့မထူပါဘူးဦးလေးချမ်းရထူပါမလားကိုရိုကြီးဒီမူလာကကိုညက်နဲ့တဖြောက်ဖြောက်ညက်နေသောကုံစည်းစိတ်များကိုပါစက်တဲ့ပြစ်တွင်လိုက်ပြီးလူစကားတွေဝင်လေပြီနင်တို့ကလေးတွေကလက်ထက်ပိုက်ဆံကလေးရှိရင်ထိုင်းကြီးကလေးတများများရက်ကလေးတများများနဲ့ဘာမှဖျားမတရားမသိတာမဟုတ်ဘူးမြတ်ချမ်းရသူဒီနေ့ကြောင်းလာတာမှတလားတစ်ခါမှဦးမဆောင်ရင်ရိုက်မယ်ဆိုလို့နှုတ်မဝင်မလာသေးဘူးအခုသူလာတာလဲကြည့်ဦးလေဒီလာထဲမှာဒီနေ့နောက်ဆုံးလာခွင့်နေဦးမြတ်ချမ်းတို့အိမ်သားများကကျွန်တော်ကိုကြည့်၍ပြုံညာသည်ကျွန်တော်ရှက်ပါသည်လူလောကရဲ့ဝင်မှုသောဘုံကြီးကသူ့ထုံးစံတိုင်းဆက်လက်၍ချိန်မောင်းလေသည်လူလေးတွေကချမ်းသာပါမလားအတိတ်ဘဝကကုသမရှိခဲ့အခုပြစ်စုံပန်လဲဒါနမပြုခြင်းနင်တို့ကပြောဦးမယ်မရှိလို့မလူလားလို့အေးမရှိလို့မလူလူလူမရှိတာဟာလူတွေတန်းနေဆိုတာကနေတာများတာကိုပြောတာမဟုတ်ဘူးစေနာလာဗဒနာစေတနာကောင်းရင်ညောင်စိတ်ကလေးကညောင်မင်းကြီးဖြစ်တာမျိုးဟာခုမျက်ချမ်းတို့ချမ်းသာတာဘာကြောင့်လဲဒီလားအတိတ်ဘဝကကုသိုလ်ကံလဲပါတယ်အခုပြစ်စုံပွဲမှာလဲလှူရည်ဆက်လည်းနဲ့မကွာဘူးဖရာတရားတန်ကကိစ္စမှာလဲနင်းတို့တီးခဲ့တဲ့အတိုင်းပဲဘလောက်လုံလဝရိယရှိခဲ့တယ်လေဘုံပြားစကားကိုကျွန်တော်မငင်းနိုင်ပါအူမြချမ်းကိုကျွန်တော်တို့ရွာရေခစ်ကောင်းတဲ့နေစဉ်တုန်းကကျွန်တော်တတိရပါသည်သူတို့အရှိမခီးသွားတို့ရန်နာပန်းဖြေနိုင်ရန်အမိုးနဲ့ထိုင်ကုန်များရှိသော
ဇယက်ကလေးဆောက်ကတံပြန့်အေးမြသောရိုးစင်ကလေးထားပေးထားသည်၎င်းဇယက်လေးမျက်နှာစာမှာအာဂန်တုတန်ဃာတော်များဆုံးလို့ကြွေပါသည်ပုံဒကာမျက်ချံဒကာမမိုက်အင်းစင်ဟုဆိုင်ဖို့ရေးထားပါသည်ဤဆိုင်ဖို့မျိုးကိုဘယ်နေရာဘယ်ဌာနမှာမိတ်ဆွေတွေ့ဖူပါသနည်းစေတနာထက်သန်လာတဲ့ဥမျက်ချံဇနီးမောင်နှံမှုသာပေါ့အတိတ်ဘက်မှာခီးကျွန်းလာသောဘုံကြီးဧည့်သည်များရောက်လာပါကဆုံကျွေးရဲ့အသိဟုဆိုလိုသည်ဆန်းနေကြတော့မှဘုံကြီးဘယ်နှပါလာစားမယ်ဆိုတာတော့မိတ်ဆွေစရင်တွေ့ကြည့်တော့ထို့ပြင်ရရွာတရားဒေသနာကိစ္စနှင့်ဆက်လင်း၍လဲစစ်မဖြစ်မီ၃လနှစ်လောက်ကအတန်ကောင်းအဟောကောင်းဓမ္မဂတိကကိုရောများခေစားစဉ်ဘုံဘုံကြီးတရားကောင်းတဲ့ဟေ့ဆိုရင်ဥမျက်ချံကိုရောထံပါသွား၍ရွာကိုမရရအောင်ပင်ဆောင်သည်ထိုကိုယ်တော်ကြွလာမိရဲ့ချင်းရခဲ့ပြီဆိုရင်ဘဲကိုယ်တော်ဘယ်နေရာမှာဗာတရားဟောပါလိမ့်မည်ဟု၍ယွာနီ60ကိုမောင်ကျင်းနေခတ်စေသည်သူဆောက်ထားသောတရားမန္တကလည်းကျေပြန့်ခံနာသည်တရားဟောပလင်ကလည်းတပ်ပယ်လာသည်ဘလောက်ငွေကုန်လူပန်းဆောင်ရွက်တော်သူပေနီဒီလူမျိုးမရှာလာခင်ဗျာအချိန်ကြာလင်းပြိတက်သည်မန္တပင်ရှန်လေ၏ထိုခေတ်1935 36 39တရားပွဲများသည့်နွားလှဲတွေညစီတန်းတွေနှင့်ဇက်ပွဲကဲ့သို့စီပင်လေသည်ကိုရိုများကလည်းဇမင်သားတောင်အတန်ကြာကြာနှင့်ဆွဲငင်လှဲ့ပဲ့အဖွဲ့နှွယ်ကောင်းလာသည်တရားတော်များကလည်းစိန်ချူးကြညာထောင်ရောင်နေလာပါလာပါမကြည့်ရဲလို့ကိုရိုသည်ပထမပိုင်း၌ကြည်နူးစရာအဖြစ်များတွင်တောလုံးချင်းလုံးများနှင့်အလှရေဆက်လက်နှင့်မကွာဖို့ကိုဖိတုံမီနာခေတ္တရဆိုင်ဟဗရိုင်းဟူ၏အာလချင်းပြလိုက်ဤခဏ၌ဥမျက်ချမ်း၏လက်ဆွဲတပည့်များကကျွန်တော်လဲပါခဲ့မှုသဘောမောင်းနှောင်ခွဲ့ကိုစီကိုင်းပြီးကြလောင်နှင့်ပြိတတ်တဲ့အလှကန်ဆင်ရဤရင်းကလာ၌ရွှေကြည်ကံငွေစည်းကွက်စိန်တိတိတူကိုရော်တို့၏တရားဟော၍ရသောမယ်မီများဖြစ်၏စသောကိုရော်တို့မှမူလပထမပင်းစဉ်ကပင်ပလင်ဆင်းငွေချေမြည်၍မြည်များဟူ၍စည်ရန်တဝက်ပင်နှက်ခဲ့ပြီးဖြစ်တော်ကြောင့်ဇနသုံးပါးကုန်ကျေစုပါပဲဟိငါဘယ်တော့မှမရှုံးဘူးဟုဥမျက်ချံကပြောခုပါသည်ဩပိုက်ဆံကျေးငွေပြည့်စုံတဲ့လူဆိုတော့ဘာလုပ်လိုက်လို့လိုက်အောင်မြင်တင့်တယ်လို့မို့ကြွားပြေးမှတရင်လှပြီတပါလူချမ်းသာတာကလည်းကုသိုလ်ကံဆိုတာဟုတ်ပါလိမ့်မယ်ပထမအစာအုပ်လုံးမှဆိုရင်သူ့လူငါလူပဲတဲ့ဦးဖြိုးတို့တတူရွယ်လူမို့ဦးဖြိုးကပြောခုတယ်မြတ်ချမ်းတို့ချမ်းသာလာတော့မပြောနဲ့ဟိရတမြမစားရဲ့မတော့ရဲ့တဲစုတာပဲပိုက်ဆံရဖို့ဆိုလဲအင်မတန်ကြင်ကြံဖမ်းဖမ်းကျူးကျူးကုတ်ကုတ်လုပ်တယ်ငါတော့သူတို့လေးများဤထဲမှာဒဇင်ကလေးတစ်လက်နဲ့လှော့ပါကလေးတစ်ချောင်းအမြဲတမ်းရှိတယ်လို့ဆိုချင်တကွဟင်သူတို့ကညအိမ်တွေဘာတွေဖောက်တတ်ခိုးတတ်လို့လားကျွန်တော်ငယ်စဉ်ကနေမိပါသည်ခိုးတာတဲ့ဆိုသမောင်းအဲ့ဒီဒဇင်းနဲ့လှော့ပါကလေးကသူတို့အားရှိရင်ပိုက်ဆံတစ်ပြားနှစ်ပြားမှတ်လို့ခောက်ခွာနေတာကွာကျွန်တော်လူလားမြောက်ရည်တိတက်သောအရွယ်ရောက်ဒီနာသူတို့လင်မယားမှာအင်ကြီးခိုင်နဲ့လဲပိုင်ချောင်းပိုင်နဲ့ဖြစ်နေချေပြီစပါးပေးပေးသည်ရွှေပောင်ခန်းသည်ခေါင်းရွက်တဲ့ဈေးတဲ့မကလေးတွေကိုနေပြန်ပေးပေးသည်နောက်ဆုံးနိုင်အတို့ချုပ်ကိုပြောမည်တရွာလုံးတွင်အခြေခံဝန်းစားစပါးကျွဲနွားပြပြစုံစုံမရှိတနေ့လုံးလုပ်ပြီးသည်အဆုံးမှတနေ့စာရသောလူများနှင့်တနေ့လုံးလုပ်ပြီးသည်အဆုံးမှတနေ့စာရသောသူစင်းအများကြီးလိုအပ်သည်သူတို့အတွက်သာဖြစ်လာတော့၏သူတို့သည်ကစားကစားနှင့်အမြင်ကျလာလျာရက်ရွာတွင်ဤသို့အားထုတ်ယူများအားမရတော့ဘဲရှိတော်လဲကိုပြ၍ချစ်တီထံငွေချေးပြီးတတုပ်ပြီးတတုပ်လေရွေဝဲကလေတိစားခများချလိဖုံးမရပြောသည့်အတိုင်းလူရည်ဆက်လဲလက်နှင့်မကွာချေးသားမြေရှင်ပြုချိန်တန်ပြူ၏ဖျားကိုစုကတိခာကဲ့၏တန်ဃာတော်များဆွံ့ကြွေးခြင်းများလည်းပြူ၏ပဇင်းတကလည်းခံခဲ့လေသည်တခုသောတကရိနိုင်ကဘူမြချန်သည်ရှိသည်မြပစ္စည်းအလုံးကိုသာသမီတို့အားယုတ်ရက်နံမီလွှဲပစ်လိုက်ခြင်းဖြင့်ယတိယဟန်ပြူကတော်ထွက်တော်မူများဟုအောင်မိကြလေသည်တိတိုင်းမှန်ဖျားလောင်ပါပြီပဲဟုသာဓုနုမောဒနာပြုသည့်လူများကပြုကြကုန်လေသည်သို့သောမဟုတ်ပါချစ်ဒီကျွေးများကိုဒေဝါလီခံလိုက်ခြင်းများဖြစ်ပါ၏ယခုကဥမျက်ချံဥမျက်ချံမမ်မီကြီးတစ်လုံးနှင့်
ကျွန်တော်တို့ရွာသားမကမြို့ပေါ်မှာပဲထိတ်ကြီးတဲ့ကဖြစ်နေပြီ။ဖုံးပြပြောမယ်ဆိုလဲပြောစရာပဲ။ချီးမွမ်းထိုက်ပါပြီ။မှုန်းတင်ထိုက်ပါပြီ။ယခုလူဘွယ်ဝတ္ထုအစစ်စစ်တွေကဆရာတော်ရှေ့မောက်မှာမောမောကျနေပြီ။လူစီဘူးကနှလုံးငါတစ်တာကတခု။ဖះတစိပ်ပါတဲ့ရောင်စုံဖြောင်းနိုင်ထုတ်ကြီးကတခု။ခမားတို့မြို့ခေါ်ကိုလင်းဘတ်ခေါ်မလား။စင်တစိပ်မုံတစ်တာကြီးကတလုံး။နှုတ်ပြီးမင်းချောက်ကြီးကသုံးများတော်မယ်သူများမကသေးယနေ့နည်းနည်းစားသည်သူတို့ပါဒီမှာစား၍ဖုံးများကိုလည်းဆွန့်ကပ်ပြီးဖြစ်တော့ကြောင်းကြက်သားတွေဝက်သားတွေစစ်တုံးဥကြီးတွေဘာတွေများတွေတောင်းကြီးနှစ်တလုံးပါခဲ့သေးသည်ကျွန်တော်အလည်းအမျက်ချမ်းကိုတိုင်ကသူတို့နှင့်အတူဥပုပ်ဆုံးစားပါဟုဗိမ္မာန်တကပြုတော်ကြောင်းဖိုးတက်မှုအကြီးဆိုင်ပြီးအင်းကမရွှေတော်အားတခုယုတ်ပြုတ်ဂပိချက်နှင့်ရင်တိုက်ရွက်အင်းကျိုးနိဟာနီမြို့တော်ဟုလူကြုံစကားပါလိုက်ပါတော့ဤသူတို့မျိုးချက်ချက်တဲ့ဝေယုပြုတ်ဟင်းကျိုးကကျွနရက်တွေယူစွမ်းတွေစက်တုံဥွေခတ်လို့အင်မတန်ချိုးစက်တာကလည်းဗျာစီမြများနဲ့မဆလာတွေတစ်ချိုးတွေကလအုပ်ရွက်တွေဘာတွေခတ်တော့တဲမှွေးပြီးအရသာရှိကြပဲဝတာဟင်းဆိုတာကဖြင့်သူတို့မျိုးချက်ကတမျိုးပဲဗျာညူပြီးဤလို့ဤလဲမီဗျာဒီတဲပစုံ6နန်းတိုင်းကျတုံဦးကြီးဆက်လိုက်တဲ့စီချက်တွေရွှဲနေတဲ့တရတီတို့ကပါသေးတော့တိတ်အဆင်ပြေတာပေါ့။နှုတ်ပြီးဂပိလိမ္မာကျော်ကလည်းခမရုမြို့ခေါ်တော့ဘာလချောင်းဆိုလား။ပစုံကျောက်ကများတော့တိတ်ကောင်းတာပဲ။ကျွန်တော်ဖြင့်အိမ်တော်ထုတ်ယူသွားချင်သေးတယ်။ဒါမဲ့ဘယ်တင်တော်မလဲဗျာနော်။ဩသူတို့မြို့ကလူချမ်းသာတွေများတော့ဒါမျိုးတွေနေတိုင်းစားနေတာပဲလို့အောက်မေးမိတယ်။ကျုပ်တို့ဒေါ်သားများဖြင့်ဖင်နေရှင်တခွဲသားဝင်အောင်နွားနဲ့ထဲ့ယူရပြီချေးစားရင်တော့တခါလာငပိချက်ရင်ရပြုတ်ဒါကံမဲခေါ်ရမှာနော်ဟုတ်လားယင်အိမ်နေဖြစ်များတသက်မှာတခါကျုံရတနာဘုံဆိုင်တဲ့တပုခေါ်ရမှာပေါ့ဇာကောင်းလိုက်တဲ့ဖြစ်ချင်းဆန်နုစီဘူးဒုံလုံးချက်ထက်တော့မအူထင်လိုက်တာပဲမှန်တာပြောပြစီရှက်လည်းရှက်ပါရဲ့ဖုံးကြီးကြီးဝတ်တာတော့တဖုံမြူအောင်ကြိုက်ကြိုက်ပြီးဖုံးပေးနေတာမြင်ကလေးကကျွန်တော်မှတည်တွင်တွင်ဖြစ်နေတာဖုံးကြီးတွေစားလာချီလာကြာပဲကြာလှပြီစက်သားမှကြံပါဦးမလားလို့သူများလှူတာကိုဂျာကမနာလိုဝန်တို့မိစ္ဆာဖြစ်မိတာအမှန်ပါပဲဒါကိုကိုစားလို့ဘိုက်ပြီးမှအေးငါတော့ငရဲကြီးမှာပဲလို့သတိရတယ်ကျုပ်တို့ထမင်းဝိုင်းမှာရွာကလူ၃လျောက်လည်းပါသေးတယ်ကိုကိုသက်ဆိုတဲ့လူနဲ့ကျွန်တော်နဲ့ခင်းခွက်မှာလက်ချင်းဆုံဆုံနေလို့ရေရသေးတယ်ဒီကိုကိုသက်လည်းကျွန်တော်တို့ရွာမှာတော့လူချမ်းသာပေါ့ဒါပေမဲ့ဦးမြတ်ချန်အမစားတော့မကင်းပါဘူးငွေ900ထင်ပါရဲ့လဲပေါင်းတလငါချက်တူနဲ့ခြေထားတာ3နှစ်ရှိပြီအတူ300ချက်သာနှိမ့်စင်ပေးနိုင်တယ်အရင်မကြည့်သေးဘူးဟိုကျုပ်တို့ရွာမှာတော့ဦးမြတ်ချန်ကျေးဇူးကင်းတဲ့သူရှားပါလေလေတချို့အပေါင်မရှိဘဲနဲ့တော့တလ100ချက်30လို့နဲ့ခြေသေးတာပဲဦးမြတ်ချန်တို့ကသူ့ထမင်းစားတာနဲ့သူ့ကြောင့်အကောင်ပြောနေတယ်လေမောင်မင်းနဲ့ကျွန်တော်ကမှန်တာပြောတာအင်မတန်ရဲ့ရော်တဲ့လူကိုရာကဆိုတော့ယုံရတဲ့လူဆိုရင်သွားချေးပေးလိုက်တာပဲကျွန်တော်ကအရင်တုန်းကအေးအေးဟစ်တလို့ငွေရနှစ်ပေါ့ငွေတရာအပေါင်းမရှိတလ10ချက်လို့နဲ့ချေးလိုက်ရသေးတယ်တနည်းကြော်ကြတယ်လာစဉ်ဒိုးတာပေးနိုင်ကြီးအရင်မဆက်နိုင်တာတော်ပါပြီလေမောင်မင်းကြီးသာတီးခန့်ရှာတယ်တတော်ရရောရှိပါစီဗျာခင်းစားပြီးတော့ကော်ဖီအချိုလဲတောက်လိုက်ရသေးတယ်ဗျာနောက်ပြီးတော့ဦးမြတ်ချန်မြို့ကပါလာတဲ့ဝဲစီလေးပစက်ခဲပြီးဇဲပေါ်မှာဥပုပ်နှက်တော့တာပဲစေးပိလိုက်တဝက်လောက်အကြမှာမိကနေပျော်သွားပြီးဘလောက်ကြာတယ်မသိဘူးဒွေးလေးမှမြင်လာနှိုးရမယ်နှိုးရတယ်ဟဲ့တပုထဆန်နေမှာနေရမှာနဲ့နေမိမှာဆူနေကြတယ်ဘာဆူနေကြရလဲကြက်ကြက်ကြက်တခုပေါ်ပြီးဆိုလာပဲဥပုပ်နေမို့ငါမေးလားစမ်းလားမလုပ်ခဲ့ပါဘူးလမ်းဖြတ်လိုက်ကြားခဲ့တာပဲကျွန်တော်အိမ်မှာဝုန်းနေထားပြီးစလီတို့တစ်ဖက်ဗီးတစ်ဖက်ကင်ပြီးတခါတည်းလစ်ခဲ့တော့တာပဲဒွေးလေးမင်းမြင်ကတော့ဟဲ့မင်းမဥပုပ်ကြီးနဲ့သတိထားလို့လှမ်းမလိုက်သေးတယ်ဒါပေမဲ့ဘယ်ရမလဲကျွန်တော်တို့လူငယ်ဆိုတော့ဒါမျိုးမှတရားလက်လို့ငှက်တောင်ကျို့ဖြစ်တာပေါ့မဆိုကျို့မကြံခဲ့ရအောင်မနေခိုင်ခိုင်စီးခဲ့ရတယ်ချက်ချောက်ယူပမာတွေ့တယ်လဲဒီချက်တကူဘသူလဲတပုကြောင့်တော့ကောင်းကောင်းကြီးသိစေမှာပေါ့ကျွန်တော်ကမူရှိခိုးနဲ့အပြင်ရောက်ဧပဝဝင်ပြီဆိုလဲကျွန်တော်မိမကသူ့မိကြည့်ပြီးအမေခေါမပြန်လာပြီကျွန်တော်က
မဆိုင်မတော်ပင်သူတို့အနာရောက်သွားပြီ။အေးဟာဒွိလိမမင်းပြောလို့ချက်ချင်းထလာခဲ့တာ။ကဲဘလူကဘလူတွေ့ခဲ့တာလဲ။ဘာလို့လဲပြောစမ်း။သို့တော့ကျွန်တော်မှာဓမ္မဟုတ်ချင်းအတွင်းနဲ့အံ့ဩချင်းကြီးမကအံ့ဩရသည်။မျက်လုံးမျက်စံပြူရပါတော့သည်။ကျွန်တော်ရောက်မှသည်တစ်ဖက်သို့လှည့်သွားပြီးထွေကင်းတဲ့တွေထွေလိုက်၏။ကျွန်တော်မိမမျက်နှာသည်ပြောင်ပြက်ပြက်ဖြစ်ကာအလွန်ဆက်ဆုပ်သောအမှုရာနှင့်အမလီကိုတက်ဘူးရှင်းအားရှင်းလုံလာပြီးအောင်မိသည်လားရှင်းကိုရှင်းတဲတော်လှပြီလို့ထင်နေတော့မဲလားပြောစမ်းပြောစမ်းပြောစမ်းခြေဆောင်၍ဒေါသတန်ပါကပူ၍ပူ၍ကျင်လာသည်နောက်ဆုံးလုံကဂုံ၍ဟောလိုက်သည်ကျွန်တော်မျက်နှာသေးကလေးဖြစ်ကာအတန်ကလေးညောင်းနေတာနဲ့ဟဲ့ဘာလို့ဟာဟင်မင်းတို့မလားဟဲ့ဘေကျင်းစိုးရဲ့ကာလနာရဲ့မွေဝီကရဲ့နေလုံးပုံတို့မသိတော့ဘူးအောင်မေတို့မလားဟဲ့ဟဲ့တမီးရဲ့သူကွက်ဆင်ထားလိုက်ကြတာလေလုံလာပြီထင်စရာပေါ့ဟဲ့ရောက်မကြီးကခွန်တောက်ယူလိုက်ဒီကိစ္စမျိုးမှာသူရွှေညံတော်ကလည်းကြီးမြင့်တော်မူလှပါပြီလေတကယ်ဒုက္ခမြများစိတ်ကောင်းစေနာကောင်းနဲ့နိဗ္ဗာန်ဆောရောက်အောင်နေတာဟောဘဒုတံပြောင်းသွားပြီကြက်ဝင်ခိုးရမယ်กว่าနဲ့တဖက်သားကိုခုလိုမှုလိုက်သေးတယ်။နောက်ပြီးတော့ရန်လုံးဟောင်းလဲဆိုပြီးသူ့ဟာသူသွားအမေဒီဆင်းသွားခါနီးမလေးအချိန်နည်းနဲ့နောက်ကျလို့မမိလိုက်ဘူးဆိုတဲ့အဖြစ်ရအောင်ပေါ့။သူ့လှန်သူချင်းမဲ့ဝှက်ထားပြီးမိခွက်ထုံခိုင်းရတာနဲ့ကလေးမှန်ရတာနဲ့ကြီးပါလေရွှေညံတော်ကတော့အတုလန်အတုမရှိသေးကပါပဲ။နောက်ပြီးဟိုသူငယ်များလဲလိုက်မိသေးဆို။ရောက်မှကြီးကစကားခင်လိုက်မေဒီတဲ့လေမေဒီမအိမ်မောင်တောင်းတနာပြန်ရောက်သေးတယ်။ဘာဘာညာပြောနေပြီးဟိုကောင်မရောက်ချင်တယ်လောက်မှကျွန်တော်ရင်ထဲတွင်ဒိန်ငနေလူမဆက်ကနေဖြစ်သွားကဟဲ့မနော်ဘယ်ကောင်မလဲ။ဘောမတိရှာသေးဘူးကိုတက်ဖို့ကျွန်မပြောရအောင်မလားပြောရတာပေါ့တည်တည်ချာချာနာတော်တာဆင်းလို့မူပါနော်ဒီနမီကလေးကိုကြားချင်းလှပေးမယ်မပန်းစုံနဲ့ရှင်နမီကလေးကမပန်းစုံနဲ့ကြားလာများတဲ့နဝင်ချိုတနော်ကိုတက်ဘူးထက်ကြချင်းသေးသလားမာယီမပါဇာနငေတာဝိစနလုံးပေါက်ပြီးစလုံးချောင်းငင်တည်တည်တင်ရတဲ့မတ်ပန်းစုံနေရှင်တိပလာကိုတက်ဘူးတောင်ပိုင်းကတော့ညှင့်ကြီးတမီလေးပေါ့ကိုတက်ဘူးရဲ့ဥစုပြီးမှသူ့တန်ရွာကျော်အောင်អော်ပြန်ပါသည်တကယ်တော့ယောက်ျားမဖောက်ပြရဘူးလို့မဆိုနိုင်ပါဘူးသူ့မောင်ကိုမောင်ချောင်းရလောက်ကြတာကြီးပေါ့အခုတော့သူ့မတော်ရှင်ကိုရင်သွေးမိတာထွေးလေးခမဲပေးထားတဲ့ကျဲမှခိုးပြီးမှဖောက်ပြရရတဲ့အရသာခံရတဲ့ကျွန်တော်မျက်လုံးပြူမျက်စံပြူနဲ့လက်ဝါတာ၍ဟေးဟေးနေပါဦးမင်းဒီစကားဘယ်နဲ့ကြောက်ဒီလိုပြောနိုင်တာလဲဟောပြောနိုင်ရဲ့ကြောက်ရှောက်ပြင်အောင်မလားကိုတက်ဘူးရဲ့ရှောက်ပြင်လိုက်ပါသမီးရဲ့သူကမြတို့မတိချာဘူးအောင်မင်းနေတာချစ်တော်ရောက်မှကြီးကဝင်တော်ပြန်ဤရှောက်ပြင်ရတာပေါ့အရှင်ရဲ့တေးဒီဆက်ချာနာခံတော်မူပါအကြီးလေးတဲပွင့်နဲ့ပန်းစုံကခုမနဲ့ဈေးတူလူသွားဖို့ချိန်ရတဲ့မူလအစီစဉ်ကအကြီးလေးတဲပွင့်ကပန်းစုံဤသွားပြီးသူတို့နောက်ပေပေါက်ကထွက်ကြဖို့ပြောထားတဲ့သို့တော်လည်းမနဲ့စောစောအကြီးလေးတဲပွင့်သူတို့အိမ်ရောက်သွားတဲ့အခါမှာပန်းစုံမရှိတော့ဘူးမချမ်းများအိမ်နောက်ပေကတစ်ပင်ကြီးအောင်လိုက်ခဲ့ပါလို့မှတ်ထားခဲ့ကြောင်းသူ့မိယာပြောလို့အကြီးလေးတဲပွင့်လိုက်လာတဲ့အခါမှာရှင်ကကိစ္စမပြီးသေးဘူးလေဟိုကခန္ဓာကောင်းမွန်ရွက်ပြီးလို့သွားမယ်လုံနေရအောင်ရှင်ကဖဲ့နှံတော့မလို့နဲ့ရှင်ဟာဒါမျိုးအင်မတန်ကဲကျမသိတယ်ကျွန်တော်မျက်လုံးဖြဲကဟဲမဟဲနဲ့ကိုတက်ဘူးရှင်ဟာဒီကိစ္စမျိုးဆိုရင်ဘရောမရတန်ကမရချင်သေးဘူးဟိုကရုံးနေတာတော့အကြီးလေးတဲဝင်လာမှလွတ်လိုက်တဲ့ကျွန်တော်မျက်နှာကိုအပြင်းထန်ရှုံကဟာဒါရီနဲ့ဘသူကပြောတာလဲဟာဘသူကဖြေအောင်မလဲရှင်းကောင်းမဖက်နန်းနေလုံကဘသူလာတာမြင်မှလွတ်လိုက်တယ်လေအာဒီမိမကြီးဟာမမြင်မကန်းနဲ့ရန်စမ်းပြီးတော့တကယ်ကြီးလေးတဲ့ဝင်းကဝီလီဝီလင်းချိန်မှာမျက်စိမုံမွဲမှုအမြင်လွဲတဲ့ထားပါတော့အင်းကကျမကလေးဗန်းစုံခံတော့နေအဝတ်နဲ့ထုတ်ပါလာတာကိုဘာပြောချင်းသေးတယ်လေဟင်နင့်ဘသူပြောတာလဲဘသူဘသူပြောအောင်လဲဒီကောင်မကလည်းတင့်ရင်လိုက်တာမြို့ရရလို့ကိုကြီးစမန်ကြီးအိမ်ကျက်ဝင်ရောက်တော့ယီလေးတဲ့ဝင်းနဲ့တူတူတယ်ယီလေးတဲ့ဝင်းကဒီကျမကလေးမှဘာကြောင့်တိတယ်လဲတော့မေးချင်နေသလားအဲ့ဒီကျမကလေးကဟောဒီသူငယ်လေးက
ခမဲပေးဖို့အကြီးလေးသဲဝင်းစီကတစ်ချက်ခွဲနဲ့ဝေရတဲ့ကျဲရှင်။ကဲတိပလား။ရှင်ဘဝလုံးခေါ်ပြီးထုချေရှင်နေတယ်လေ။ကဲမှုခင်သွားတော့အထင်သာပေါ်ပါပြီ။အဖြစ်ကဆိုလိုက်ပြီးချင်းကျွန်တော်နဲ့ပန်းစုံတွေ့လိုက်ရပုံတော့မိတ်ဆွေတီးတဲ့အတိုင်းပါပဲ။ကျဲသူခံအောင်လည်းပတ်သွားတာတော့ဘလူနီနဲ့ဆိုတာမစင်စားတတ်တော့ဘူး။သူတို့ဆွဆွချက်အချိန်ရင်းကလည်းခိုင်ယူလိုက်တာ။ကျွန်တော်မရထမ်းအတနာခံရပါတော့ဒီအမှန်တော့နင်းဆွဆွတယ်လို့မဟုတ်ပါဘူးမန်တော်ရဲ့ဒီကျမပန်းစုံဘလို့ရလာတယ်လဲဆိုတာကိုသူမေးကြည့်ပါဦးအမလီကိုတက်ဘူးရဲ့သူခက်ခက်ကလေးရဲ့သွန်းသွေးလိုက်ပြီးရှင့်ကြံ့ကြံ့ဒီနေရာမှာစကောလောက်မှစောင့်မနေပါလားရှင်တို့ချင်းဘလို့အချိတ်ဆက်နဲ့ဘယ်သူဘယ်ဘုံပြောဖို့ဆိုဖို့တိုင်ထားတာကိုကျမကပဲရှင့်ဟာမကိုသွားမရအောင်မလားဟာဟာဟာမရှင်တော်ဤအော်တန်ရဲ့တန်များကြောင့်အိမ်ဒီပါနာများနာဆွင့်ကြချီပြီအချို့မူအိမ်တို့လျှောက်လာပြီတောက်လိုက်ကန်စုံမသိစွာမိကြမြညာတို့ဤအမလီလောကမှာပြောရမှာတော့ရှစ်ဆရာပါပဲမကြည့်ဆုံးရင်ဟိုဒီကျမလေးသူတော်ကောင်းကိုတက်ဘူးလေသူခုဥပုသောင်းကပြန်လာတာမကြသေးဘူးရှင်ကြည့်အခုလက်ထဲမှာတော့မကြည့်ရှိသေးတယ်ရွှေပွဲလာတို့ကကျွန်တော်ပဲလှက်ကြည့်ကြရကျွန်တော်ဤမှလက်ကပတိသတိရပြီဟဲအမီကပရိကိုငွေကိုင်းတယ်လို့ဆက်ကနေလစ်လိုက်ပြီးတော့ဤရွှေပွဲလာတို့သဘောကျသည်ဤတွင်ကျွန်တော်မယားကစကားဆက်ဤအဲ့ဒီသူတော်ကောင်းသူမြတ်လောင်ကြီးကပေါ့ရှင်ဟော်ဒီဘွားဤကသူ့မျိုးကိုခမဲပေးထားတဲ့ကျမကိုခိုးပြီးအရက်ပြက်မှနဲ့ပြောပါရတဲ့မချမ်းများတို့အိမ်နောက်ဘေးကတရက်ပင်ကြီးအမြင့်ဆုံးပေါ်မှာတော်တော်ပဲဤလိုက်ဆိတ်နိုင်ပါပဲကျွန်တော်နားရှက်ကဟဲ့မနော်တော်ဟဲ့မတော်နိုင်ဘူးရှင့်မတော်နိုင်ပြောစရာရှိရာပြောအောင်မယ်ကိုလင်ကိုကိုတိပါရဲ့ဟဲ့ထုတ်ပြင်မဟဲ့ကျွန်တော်တို့တထွက်ကဟဲ့မီနော်တော်ဆိုနေရဘူးဟဲ့မတော်နိုင်ဘူးဟဲ့ငပုတက်ရဲ့အမေနေရမြန်ငါ့ကိုငပုတက်လေးပါလေးနဲ့ဖနှောင်းနဲ့ပေါက်လိုက်လို့တောင်းတော့မိသွားရုံမယ်အမေနေကငါ့တမီးများထိစံဟောဗျာရခမကြီးဝင်ပြီသူခါထောက်ကသူ့ဘိုက်စုစုကြီးကကျွန်တော်မျက်နှာရှိဝဲလာသည်အင်းသူဒါကြောင့်တရောင်းကစေဘော်လေးကြီးတစောင်းခဲ့ပြီးစောင်းနေတာကိုဒီနေရာကသူ့ကွယ်သို့တော့ကျွန်တော်ကလက်လျှော့လိုက်တော့ငနေမကြီးပြန်လှည့်သွားတယ်ပြီးတော့သူ့သမီးကတားတက်ပြီးဆက်တာပေါ့မေ့လို့ရှိမှလေးပတ်လဲအောင်ပြောရအောင်မေဥပုံလေးမနဲ့အာယုံတက်မှထူးမြတ်တဲ့နတ်ဩဇာမိဝဲလိုက်ရလို့လူလုံးချီပြီးနေထွက်တော့မှဂျန်နတိုင်းနဲ့အိမ်ပြန်လာတော့မူလေဟဲငါပြန်လာတာဂျန်နတိုင်းလည်းမဟုတ်ပါဘူးဟဲကျွန်တော်ကဝင်ဖောက်လိုက်ရာဤမသူကပို့၍အကွက်ကောင်ရပြီအမလီဟုတ်ပါပြီဟုတ်ပါပြီကျွန်မစကားပြောမှားသွားပါတယ်ကိုတက်ဘူးမရိုက်ပါဘူးသူကဒါမျိုးမှအင်မတန်ညာနာဗလကာယဗလကောင်းတဲ့လူရှင်မကြည့်ဆုံးရဲ့ငင်းကြည်စံကြည်စံဒါမျိုးကကိုလင်ကိုတိသူသိနေတဲ့နေရာမှာကိစ္စမျိုးမဟုတ်ပါလားဟဲ့မနော်မအိစိန်လေးတံမျိုးတွေထွက်လာပါလားကျွန်တော်ရွာတောင်ပိုင်းကဗဘဲသမားမယာမအိစိန်ဆိုတာကလည်းသူ့လင်နဲ့ရံဖြစ်နေဤသို့ပြောတတ်ပါသည်ဟုတ်တယ်ရှင်ရှင်လူလူကိုမအိစိန်လေးတံမျိုးပဲပြောရမယ်ရှင်ကသူ့လင်ကိုတောက်တဲ့နဲ့ဘာထူးသေးတယ်လဲရှင်တို့နှစ်ယောက်တောက်ဖို့တောက်ဖက်စားဖို့စားဖက်ကြံဖို့ကြံဖက်တွေမဟုတ်လားဟဲ့မဆိုင်ရလူကိုဆွဲမထက်နဲ့ရှင်တို့ဒီလိုနားတလားဆွဲထက်တော့ဘာဖြစ်တယ်လဲကြည်စံမအောင်မကြိတ်ဆိုရင်ကိုကိစ္စအောင်မြင်မှပဲဘေးစစ်စစ်မပြီးသေးဘူးကျမတို့တာမီးနီယာကိုဒုက္ခပေးခဲ့သေးတယ်သူဘုဆောင်သွားခန်းကြီးမှာဒီနေ့မနေ့ရွာတယ်ဘိန်ချက်တာချက်တယ်လဲရှောက်စုံစမ်းတယ်တွင်ချီတော့ယူတောင်ကြီးတယ်ဘလို့အမှတ်သားပါတယ်ဘာညာနဲ့ဒါနဲ့ကျမတို့တာမီးမှာသူ့စကားအဟုတ်ကြီးလုပ်ပြီးရွာတယ်ရှောက်နှမ်းခံပြီးနေနေရတယ်ကိုချေရကြီးအိမ်မှာအာလနာပါရဲ့ကျတိုင်းချက်ရဆိုလို့မလတ်တင်စီခြေတော့ယူတောင်းကြည့်ခဲ့ရသေးတယ်။အဲ့ဒီတော့ဒီကျမသားသေးကလေးဖြစ်တလုံးကလည်းဒီချက်ချက်တော့ကဟုတ်တော့မဟုတ်ဘူးဗျာ။ဒါမဲ့ပြန်ယူပါနဲ့တော့ကျွန်တော်ချပလိုက်တော့မယ်ဆိုပြီးပြောဆိုနေကြွကြွမီအောင်ဝါစားလိုက်မယ်လို့မလတ်တင်သားဒုံပေနဲ့လိုက်လို့ရင်ရံဖြစ်မယ်လို့ကြားသေးတယ်။ဖေးသားဖေးလိုပဲသေးကိုေးရခမကြီးကဝင်နှောက်သည်။ကျွန်တော်ခေါင်းငုံလိုက်သည်။ကျွန်တော်မယားကစကားဆက်သည်ဒီဝါစင်လျှောက်ဟင်းစုံနေရတဲ့ဒုက္ခဘယ်ကြမှာစခန်းသိနေလဲဆိုတော့
ရည်ရည်တဲ့ဝဲဈေးကပြန်လာလို့စကားစမိလို့မှာပဲကျန်လာရပါရောရှင်။ကောင်မကကျမလေးရောက်လာနှစ်ချက်တမပြတတယ်။အဲ့ဒါသူ့ဤတဲ့ပါခဲ့တာနဲ့ဖြစ်ပြီးတော့နိုင်လုံတဝက်စာဆက်ငါမှုနဲ့ဝဲတဲ့။အော်ကျမလင်ကသူ့ကမှနိုင်လုံဆင်ချင်လုံးလို့မဖြစ်တာဖြစ်ဝဲဖို့အင်္ဂါတာကလေးခမဲပေးတဲ့ကျမခိုးပေးရတာကိုတော်ပါပြီလေရှင်တော်ပါပြီ။ရောက်မှကြီးသည်တတော်ကထပြန်၏ဒီဖြစ်ဝဲရတဲ့ချက်ကိုယ်ရင်းမဟုတ်မလဲအရင်ကကောင်မလေးလက်ထဲရောက်နေတဲ့ပိုက်ဆံကသူပတ်မှုထားတာဖြစ်မှာပေါ့ဟုတ်မှာပေါ့အမေရဲ့ဒီအင်းကြီးလောက်ရင်ကောင်းမှာမဟုတ်ဘူးဟောအမေကျွန်တော်မိမမျက်လုံးမျက်ဖန်တွေကျန်လာတာကျမတတိယပြီအရင်ဟောဒီအမေမိမလေးအမေလုပ်ပြီးတဲ့လက်စုပ်ကလေးပြောက်တာပေါ့ဟဲ့လုပ်ကပြီအင်းတင်းရှိမှာပေါ့ရခမကြီးကဆိုရင်ကျွန်တော်ဆက်ဆက်တီးဖြစ်ကအမလီဖျားစုပါစီရဲ့မဟုတ်ရပါဘူးဗျာအလိုလေးမောင်တက်ကူရဲ့ငါအသက်50ကျော်ပါပြီကျွန်တော်ခိုးပါတယ်လို့ပြောတဲ့တကူတခါဘူးမှမတွေ့ခဲ့ဘူးဒီပါဘူးကဲဖိတ်ပြီးရောဟာနီနာခံရော့တမီအဲ့ဒီလောက်တော့ဖြစ်တာမျိုးတော့ကြာကြာဘူးပေါ့တော့ကိုရင်သွေးကိုသားတမီပြစီမှန်မသိတော့ဘူးမေးတနာကိုအေးတနာတမီသူကတော့တနာမကပါဘူးမီးရဲ့နှစ်နာသုံးနာလေးနာငါးနာခြောက်နာမေးအေးလီသူဟာသူနှစ်တရာပဲဖြစ်ဖြစ်ငါလုပ်ပြီးတဲ့ငါမြေပစ္စည်းလလာတိကခက်လာရင်ကိုလုဆာနဲ့ကိုနှာဖို့ကောင်းတယ်တမီအမလီသူလုခါရောဘာရှိလို့ရဲ့မငတ်ယုံစားမပေါ်ယုံဝင်နေရတာပဲမေးညီကဒီလီမဲပေါင်းနေတာကိုအေးရဲ့ဟောလုကပြီဗျရောက်ကမများတမီးနဲ့တမက်ရံဖြင်းတော့ဘယ်တော့မှဖြင်းမှုများဖြင့်စိတ်ပူကြဘူးလေမယားခွဲပစ်လိုက်ဖို့တော့သာကြံကြံနေကြတာပဲဘလို့တော်ဘာမှကြီးမှမသိပါဘူးညာဒီကကောင်းနေမှာဖြင့်မယားတယောက်ရဖို့ရှာလိုက်ရကြံလိုက်ရခေါ်လိုက်ရတဲ့ဖြစ်ချင်းအစင်မသိရင်ဖနှက်ရိုက်များတော့ခံလိုက်ရပါသေးတယ်သူတို့ဖြင့်တမက်ဆိုတာမှုပေါက်တယ်လို့အလိုလိုဖြစ်လာတဲ့အောက်မိနေကြတယ်ညတိညပတ်ကပြောလိုက်ကြသေးတယ်ရောက်ကမှနေနေရေးပါတီတို့မြမကြီးဆိုတော့ဖွဲ့ဦးမှာပါပဲတမဲပေါင်းစုံညီလာခံခေါ်မယ်ပြုအင်းကိုဆန္ဒပြနေရတာနဲ့သူတို့စကားစတော့ဘယ်ရောက်သွားပါလိမ့်အေးအေးသူသမီးကကျမသူ့မဲ့လို့ပေါင်းနေတာမဟုတ်ဘူးရှင်ဟောဒီဒါကလေးတွေဖတ်တဆိုးဖေးကွက်လေးတွေဖြစ်နေမှာဆိုလိုပါဤတွင်ဒါဆိုမကလေးကြိုင်လေတိုင်းတိုင်းမိကလူကြီးတွေပြောစကားပေး၍နားထောင်နေတော့ဒါတော့မှဟိတလုံးကသူ့ကွက်ဝင်လာသည်ဖြစ်၍အမေဒီဖေမျိုးနဲ့ဗျာကွက်ကွက်ဗျာကွာတာပြစ်လိုက်အယကလူတနာကြီးဖုံเจ้าမှလည်းဟိုမျိုးကလာတဲ့နတ်တန်ဒီကောင်မလီနာမှာတွားတချေချေနဲ့နေတာပဲတဲ့မမှုကြီးကကြော်တယ်အမလီကြည်စံကြည်စံကိုသားပါကိုဒီလိုနှိမ်တော့ကျွန်တော်ဒေါသထွက်ကဟက်ကောင်လေးဘာနေလူကြီးတွေစကားတွေဝင်ပြောနေတယ်လေနေသေးချင်သလားခညာကြီးမဟုတ်လားခညာကြီးတည်ကြဘယ်လိုဆိုနေဒါဆိုမှနေလမ်းပေါက်လိုက်ရအမလီကျွန်တော်ရှောင်းလိုက်ရတာပေါ့နှုတ်မှုရင်သူရရတန်ရရဖြေရချီကျွန်တော်ရှက်လက်ရှက်ဒေါသလည်းထွက်လာတာကြည်စံဖေတမက်ဒီဝရက်ကလေးပါလားမရလဲအနိုင်ခံရရက်ခမလေးကြောင့်ရဖြစ်နေတော့ကျွန်တော်မှသားကြမှာပဲအရှက်ပြေအစွမ်းပြရတော့မြည်ဟုခွေးမသားလေးရိုက်ရန်တဟုန်နဲ့နေရာထရက်ခမကကြားဝင်လာတယ်ဒီဟေးငါမီလက်ဖြာနဲ့မထိနဲ့လူချင်းမျက်နှာချင်းဟမီကကျုပ်သားကျုပ်ဆုံးမမယ်အမေနင်းလို့ဟာဆုံးမမယ်ဆိုတဲ့စကားသုံးရတယ်လားခလီကနင်းပြန်ဆုံးမလားဟဲ့လူကြီးယူကြတယ်ဘာဝင်ပြောရတာလဲသူကပြောတာဟုတ်နေလို့နင်းနာနေတာမဟုတ်လားဖေဗျာကျုပ်သားကျုပ်ရိုက်မယ်မဖေဘူးဟဲ့မရရဘူးဟဲ့ဘဲနဲ့ဟင်ခမရသမီးတို့ကလည်းငါသမီးမထိနဲ့ကျုပ်သားကြပြန်တော့လေငါမီမလို့ဟင်ကျုံမဖုံးပြန်လည်းမမီထီးတင်တာလည်းမမီဂျာကမြောက်တကင်လို့ဖြစ်နေပါရောလားခမရဂျာခွတ်တုတ်ခလောက်ဆံမကြီးပါလားအမေမင်းရမြာငါခလောက်ဆံမကြီးလေးပါလိမ့်နဲ့နင်းတော်မရိုင်းပါလားမရိုင်းနေဗျာဖဲမရိုင်းတော့ဒီလိုဆုံးပါလေဖြောင်းကျွန်တော်ဇက်ဘူကိုအုပ်လိုက်သည်ဟင်ခမရကြီးကလားကျွန်တော်ရုပ်ရက်မွန်ထွန်သွားကဂျူပွဲလာလို့ရှိမှာရက်မှနှက်ခံရရဆိုတော့ရှက်လဲရှက်တာကိုသူ့ကိုယ်ကြီးကိုဆောက်တုံလိုက်မိသည်အ
အင်းနဲ့ဖင်နိုင်ကြသွားရမှာအလင်းမြန်ထပြီးဟင်နေငါ့ကိုလှုပ်တယ်ပေါ့ပြပြဆူဆူအာကယောက်ခမကျွန်တော်လည်းပင်ဝင်ဖြစ်တော်သည်အမေလှုပ်လှုပ်သမီးကထလာသည်အဖွာချချတားကပါဝင်တွေ့သည်ခဏတွင်၌ကကျွန်တော်မှ၃ယောက်နှင့်တရားတက်ရတော်သည်ကျွန်တော်တို့ယောက်ျားများကကိုကူကာဝယ်ရမတပါကိုမယားကိုသားကိုယောက်ခမကိုနာနာကြီးကြီးမလို့ရကြပါသူတို့ကတော့တားတမျှဆော်ပြီးမယားကလက်သီးနှင့်တဖုံဖုံထူ၏ငုံကိုက်၏တားကဒါဆိုမှနေတို့တို့တည်းယောက်ခမကြီးကသူချထားတဲ့စေဘော်လေးကြီးပြန်ကောက်ပြီးမိရဲ့နဲ့ကျွန်တော်ကြောပြင်းကိုတဖောက်ဖွာထူ၏ကြားမကောင်းမြင်မကောင်း၍အနီးပတ်ဝန်းကျင်ကလူများလာရောက်ဖြင်းပြီးတော့အခါတွင်ကျွန်တော်မှတရားတန်ချက်များနဲ့သွေးတွေထွက်လို့ပေါ့မိမချင်းကသူတို့ကိုတားယောက်ျားပိုင်းကကျွန်တော်ကိုဆွဲဒီတော့မှကျွန်တော်ကဖိယုံရင်လွတ်ကြဗျာလွတ်ကြဗျာဒါတွေကိုတတ်ပြစ်မယ်ဟာမလုံနဲ့တပုလုံမယ်လုံမယ်နောက်ကဆွဲရကောင်းလေးရှိကဂျုံဝါကောင်းလေးဟာလွတ်ကြဗျာလွတ်ကြဗျာဘာဖြစ်ဖြစ်သို့တော့ထုံးစံမှုဂုံးကယုံနေရသည်တကယ်လွတ်လိုက်ပါလေဆိုရင်ဒီတော်ပါသည်ဖရာတရားမလို့မောင်မီးသားများကျေးဇူးပါပဲမလွတ်ကြပါဘူးယောက်မပါတီကလည်းကျွန်တော်လွတ်လာရင်ထက်ဆော်အောင်ကြမလို့အင်းလက်မောင်းလို့ပင့်လို့ထမိန်တို့တော့ဝှက်ထားကြလို့ကျွန်တော်ဥမာဒာနီကဟဲ့နေမပေါင်းဘူးဟဲ့ကွာမယ်ငါလည်းကွာမယ်ဟိအောက်ကြမခံတာပြန်ပြောလိုက်ရသည်စိတ်ထဲကတော့ဤချိန်တွင်ဥဖြိုးရောက်လာနေကဟဲ့နင်တို့ဟာကွာမြန်လာချီလားဘလို့ဖြစ်ကြတာတော့ဥမာဒာနီကဟန်ကြီးကြီးနဲ့ကိုတူပဲကိုမင်းကြီးတော့သူ့အပြစ်သူပြောပါစေကျမတို့တော့ပါဇက်တနာလို့မပြောတော့ဘူးဟဲ့ကမလေးနင်ပြောကလွန်လိုက်ကြီးလားကိုတူအပြစ်လွန်ထားတာတော့မတိတိပဲကိုငါကြားနေတဲ့လောက်ကြားပြီးပါပြီနင်တို့ဟာအဖြစ်ကမြန်လှတယ်ဒီနေ့ဆိုတာခါကြီးရဲ့ကြီးတက်ကူလည်းမနဲ့ကဥပုပ်ဆောင်သွားလို့တကယ်ဆိုမနဲ့ပြန်သူဥပုပ်ပါထွက်မှာဥပုပ်စကားမဆုံးမီမကကဲလာကဖြတ်၍အမလီတော်သူတို့တူဥပုပ်ဆောင်သွားတာပဲအဟုတ်ကြီးမှတ်လို့ဒီမှာပြောပြစီသူနဲ့ကျမနဲ့ညာတာကလေးနှစ်ယောက်ရပါပြီဘုံကြီးကဥပုပ်မဆောင်မနေရဆိုလို့ကြောင်းသွားဒီလာဥပောင်းနဲ့ညာထားပါပြီအဲ့ဒါဝိကလဘောဇနာနဲ့အပြမစရိယဆိုတာဘာလဲလို့သူ့အမိကြီးကြဆန်းကကျွန်တော်မျက်လုံးပြဲကဟဲ့ပါတီမချမ်းကွဲတော့ပုတ်တိဥတွေပေါ်ပြီပေါ့ပါတီသမားထုံးစံအတိုင်းသူ့ဘက်ကလည်းပြန်နှိမ့်အောင်ပါ